Namotata Bekewado Erehado Tamadambudata Namotata Bekewado Erehado Tamadambudata Namotata Bekewado Erehado Tamadambudata Tamadambuda Madule Tata dhamma gano dhamma Abhi vadiya bhati dhan Abhi dhamme ta dhinge hain Namo buddhaya te dhan Namo buddhaya te dhan Namo buddhaya te dhan Nana sa chawala mita bhupi bhali shin Yashimi nana shi cha gungo Nanda sajawala, nanda tatawaru, Iyan kati nyinja bazi, Toda kati nyinja bazi, Siye kati nyinja bazi, Nalong siwan ijan jabazi, Aoyanai shija gundo, Tewinzi, nanda sajawala, Pebunda nanda tadawaru Piyan kati nyinja bazi Toda kati nyinja bazi Siye kati nyinja bazi Nalong siwan ijan jabazi Teyanai shija gundo Tewinzi nanda sajawala Nanda Nabyamadu Iyan kati nyinja bazi Toda kati nyinja bazi Siye kati nyinja bazi Nalong siwan ijan jabazi Yeni online tena u teyao ni to tma misi miya Alu ni to kwa tma misi miya yeni ma sire Tma diwa nakao na miya na diwa rine อยู่ในยักษ์เวทมาชี้จาได้มีแอมมีอารมณ์ดูดีละกองอีเนมีอีเตดาเรียนชี้จากงดอมีแอมมีอาผู้กูบ้างดูดีละกองอียังคาเตยิงจาบาจีโตดาคาเตยิงจาบาจีสิ่งเอคาเตยิงจาบาจีนั่งลงสิวันอีจันจาบาจี ตาดูตาดูมามีเสียงอารมณ์มิงลาวามามีเสียงอารมณ์สิฉันตาจีนกูอิจฉามาจีนเนี่ยพี่สมาจีมิงลาเจ็ดที่จับยานเนี่ยพี่สมาจีเช่นสมาอูมีลายนาบีมาเดินมาเสียมาเดียวพี่ยัดที่ไหนอ่ะเดินจับบุษะชิมยาบีบาดอเดือดเสียพี่เดมหาตัดมาโซดีกาเดซ่าเสียมาอีเสียมาตรงเห็นนาอูเลติเนียนยูดิซาคารวาบีบาเน เอ็นเซียมีเซียมีอารมณ์เลยทีนี้อันยูริสจากคารวาบีบาร์เองมามีเซียมีทีนี้บิดมาตัดที่ยาเซนติงแอนซาลีอุซาเต็มบิดอปุซอมาพิบาร์เองมาปุซอมเซียมาอีที่มีกงมีอาวุธมามีเซียมีเต็มบิดเราไม่กงมีลูกบีบาร์เองอากูทมามีเซียมีจะมาเนี่ยดูมีกงดีเรื่องลูกบาร์เองกูเซียพี่ คุณไปว่าล่ะสิโอเควะโอเควะสิยาบาบีมามีเสียงยากรรมฐานไม่เสียงยามีคนเนี่ยที่มามีสุดเลยกรรมฐานไม่มีผีเลี้ยวลูกบีมาบ้านมามีเสียงยาเยสาวลีดีมาเลยติชาลีไล่มาลุยยาบาร์เองทีนี้กรรมฐานดีเซ่กรรมฐานดีเซ่บ้าเอ็มมีคนรีบจะไปเลยนับแต่ที่ทางกูยากูเซ่ตะคู ทางกูอยากกูจะต้องกูนัดเท้าเนี่ยสังหากูมาต้องเนี่ยจะได้มีตัวบาร์เลยไอ้มีคนเดียวจะมาพัดยาบาร์เมื่อมามีสิ่งนี้เลยไล่ปัจจัยบีรับกูจะลุยยาบาร์เลยใช่โรคีปกูได้แค่นาโก้ในละก้าวซาตาวยาในละก้าวชิวแม่สิ่งนี้ยามีกรรมฐานยากูยามาลุยปีอายุเดี๋ยวเวลาหนุ่มเต็มที่เด็กเป็กกูเลยแม่ก้าวชีพยาเกบาร์เลย มีคนดีนับไปมีราดับเฉพาะเรื่องบิดมามีคนได้มีคนได้ดีนับไปนับไปมีบาร์เรื่องปัทมาร์ไปดียกีปกุรีขณะกูในละกาวเนี่ยซาตาวยาในละกาวชูมัสเซนยามีกรรมฐานเนี่ย
Ari Gamatandi, Pavale Ama Pilisi Varesin, Yoki Pokurai, Kanako Nai, Sumayami, Gamatamia Ma, Soviro, D. Kayagra, the D. Seven Sadi, Donsen Abado, Potata, Aboundo, Timmy Out, a Pamma, a Tata, Papia, our mate, Saint Jimmood, no, Ari Halidi, Mammy Siro yet. Onesa, O Samina. โกเซเนี่ย3-4มาရှိပါတယ်ဆာမျက်နာ92-3မှာအဲ့ဒီအဖြေလေးရှိပါတယ်ဒီမှာဆရာမကြီးကလည်းတခါလေးဖြေပေးထားတာပါเนาะမမေဆေမြအဲ့နားလေးမှာမှတ်လို့ရအောင်ပေါ့เนาะကျွန်မတခါလေးပြောပြပေးတာပါဆာမျက်နာ92မှာရှိပါတယ်ကာယကရာတတိကာယကရာတတိဆိုတာမမေဆေမြကျွန်မတို့တွေမမေဆေတို့တွေဟဲ့ ไม่มาตัวอยากจะดีโลမျိုးอยากจะไม่มาดิไม่รู้เว้ยคว่ณีบาบะสิจมารุ32ขวดตาขันนาโกยดิตะคู่จิ้นคว่จี้ไล่เองอยากจะไม่มาสู่ดาไม่ใช่หรอกปกปู่ตัตวะสู่ดาไม่ใช่หรอกอยากจะไม่มาสู่ดาไม่ใช่หรอกเนาะอะห่าโหเสี่ยมาอีแลရှင်ปะแก่พี่ตาบานอกกะตะคู่ดิสตุดารุวาเวทันเนี่ยปกปู่ตัตวะติญญาปะอองขันนาโกไนติชิดอ ปัญชาสุสินจินล้วยส่งแผ่ตัดต่อเตยอ่ะเดดาวญัญปัญญาโหลเลยขอบาเดอะดิหาดิสามัญนา94เล่มมานัมเบอร์6เล่มที่บาเดสตุดารุวาเวทันโซบิ่รเนาะเสี่ยมายเพียบิ่ได้กูเนี่ยก็จะมาปูโซเปบิ่ตัวบิ่ปู่กูตัตตวะติญญางาตูตะบ้าอยากจาอ๋อดางาเยอะกูดางาเยอะอะมะดางาเยอะอะเมดางาเยอะอูเล ဒီလိုမျိုးတွေကျမတို့တွေခေါ်တော့တမုတ်နေတာဒီပေမဲ့လည်းဒါတွေအားလုံးဒီပညာတွေပဲဖြစ်ပါတယ်တကယ်တော့လေယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်တတ္တဝါတိုင်းဒီတကြီးလေးပါးနဲ့ဒါဖွဲ့စည်းထားတာပါပထဝီဧသောအာဘောဝါယောဆိုတဲ့မားတဲ့အေးတဲ့ပူတဲ့ပြောတဲ့တွန်းကန်တဲ့ထောက်ကန်တဲ့ဖွဲ့စည်းတဲ့ယူစည်းတဲ့ဆိုတဲ့တကြီးလေးပါးနဲ့လည်းအားလုံးကပေါင်းဆက်ဖွဲ့စည်းထားခြင်း
Moria. Yogi Bogo, I shumaya make a chance to a body. So, Ahari Satawyama, shumayama, no? Who are Satawya, nice to Ali Pavare? Satawya, nice shumami. Ahari, perigu latinia. Ahari mo, ahari, perigu latinia. Arima, the Ritaziali, Amae Chali Pavare. Arima, care where was in nature. Siamai, then bigger, the clever was in you, blue your shawl. Lomonade, Siamai, then bigger, the mammy silver and mammy mava. No, lanky eat cool, doare, linia. Snim on a neama. Kalili palare, eri kalili palare, to use in a kayala, we make you, doara, di kalipare, to a kalie. Pusuare, you are a kalu. Windane, vetruanga, they are tomaki, mangase la way out, did it. Be many visazia le comi, not a mase, I let you and did it. I say massazia, machido pay at the me, no? Dickily, do massazia, romshi, dickily, tabi massaro. May I have a look as an I'm let my misery which maru appear me gaily? I'm a paya. Mamma, chop your head, chop your equiama, dickily, double loaded. I'm a paya le, poop it, dad me, tayabu. A tayab of yakola, maya lango, I say, mabe. Now is on Yablu Pillars or Dikalilia, Diati, Udu Yapu, Launeta, Kipanet, and never two a Lulu tea, while a Lutu Lulu tea, while Luchesara Rama, Mahia, Sani, Bim, and Yumajauli, a Lubono, Eddie Lumune, Same, Rigula, Tinaku, Sani, the Sada, the Yun Shabwe, Lumabi, or Same, Lu. Your Abasia, my little Timida, at Mammy's room, Mammy Mava, Adadi. A hari, perigula tenya, not a coody, they would not know the deed, they would not know there is a kutoshe no, Nabyamahu. Nabyamaru eat that they view you eat, and Nabyamaru eat that I saw the cone do the mimi eat that I saw the congo, a paman, tatam, a pet, army, sent him mood. Siamai pibita barret, mammy's in my pity of limale, aluyare, mammy's ruias out and malesi barreno. At all, din kum koko, that in Nabyamari, ye mashide. Through around the young Hamaleshi Balalu, almost in the Amid, through around the Adi party lesson in Conabashi, Mammy Sima, through around the Aconabali, Mammy Bali, Lam di, the Ala Buzo Viva, Lam, you live when we got it. Through around the Aconabau, you live when the Ala Buzo Viva la. Tada, the Ala. Tada, tila, tada, staga,
ဒီညာဒီခုနပါအဲ့ဒါဒီဒီတော့ကောင်တရားခုနပါအဲ့ဒီခုနပါနတ်မြမာတွေမှာလည်းရှိတယ်အဲ့နတ်မြမာတွေမှာရှိတာကိုမတို့မှာလည်းရှိပါလားလို့အဖေနဲ့ထက်ထက်အောင်းမေးပြီးစင်ကျင်တယ်အဲ့ဒီလိုမျိုးပြောတာပါအဲ့ဒါဆိုရင်အောက်ကနံပါတ်2လေးကိုရောက်သွားပါပြီမမေးဆွေများမိခွန်းလေးကျမနဲ့အတူလိုက်ပူဇော်နော်အဖြေလေးကိုလည်းကျမနဲ့အတူလိုက်ပူဇော်ပါမမေးဆွေများမလည်းမမီမဲရလဲရအောင်ပါအဲ့ဒီဟာဒီ
ဒီမှာမှာတပြောပြီးမဲထောင်993နှစ်ထောင်993နှစ်စတိုင်ပြီးသွားတဲ့မိဂုံလေးပါအဲ့တော့နံပါတ်1မိဂုံလေးကိုမမေစီမြာကျွန်မနဲ့အတူလိုက်ပြီးတော့ပူဇော်ပေးပါရှင်မြမလူပေါင်းနဲ့အတုံးတွင်ကျဲသည့်ရမေဆူမြညာအဲ့ဒါမတ်တရားတို့ကိုလည်းဖြေဆိုပါတဲ့အဲ့ဒါဒီမမေစီမြာလည်းသိပါတယ်နော် ပါရီလဲဆိုရင်ဓမ္မဓမ္မလူပေါင်းနဲ့အတုံးတင်တဲ့ဒီဓမ္မဆိုတရားများပရမတ်တရားတို့မှာတဲ့မေတ္တာကရုဏာမုဒိတာဥပေက္ခာအဲ့ဒီလေးပါအဲ့ဒီလေးပါကိုကျမတို့ကသူကမိဘကတပိုင်းနဲ့မေးထားတာဖြစ်တဲ့အတွက်အနည်းအဓိပ္ပာယ်အကုန်ပြည့်စုံအောင်ရေးပေးမှာပါရှင်တဘုံမှာဆယ်မှတ်ပဲပေးတာပါနော်အဲ့ကြတော့မေတ္တာဆိုတဲ့ပါဠိလေးရေးပြီးတော့ဒီဘက်ကနေပြီးတော့ဒုက္ခိတာဒုက္ခိတာတတ္တဝပညတ
กรุณาจารย์ดุขิตาตัตตวะโกเรนิ่งบาเรโกเรอสิมะเปียวโกเรนิ่งบาณีเรลูเรจัมมายีสีวายีลูมูยีอสาสาบ่เอเรลูลูเรโอตุ้ยโลชิงตนาจินจินนาจินกรุณาเตียรีဖြစ်ပြရမယ်တဲ့အဲ့ဒီရာဒီกรุณากรุณาစေတသိက်အော်กรุณาပြီးတော့มุฑิตาတဲ့มุฑิตาဒီပါပါလဲဆိုရင်ဒုခိတာตัตตวะปัญญาကိုအာယုံပြည့်ရွာမြောက်ခြင်းတဘောมุฑิตาစေတသိက်တဲ့ အဲ့ဒီမှာဓမ္မမိတ်ဆွေများဒီနေရာလေးမှာတစ်ချက်စမှာပြောခြင်းတယ်ဓမ္မမိတ်ဆွေတို့တွေလည်းစဉ်းစားကြည့်ကရုဏာနဲ့မုဒိတာလူတိုင်းမှာကရုဏာနဲ့မုဒိတာနှစ်ပါးမှာလူတိုင်းပဲခဲ့ရုပဲကပောက်ပဲထားနိုင်တယ်လို့ထင်တယ်ကရုဏာထားနိုင်လားမုဒိတာထားနိုင်လားလူတိုင်းမှာเนาะတယောက်လောက်မြုပ်လေးခွင့်ပြီးဖြေးဖြေးကြည့်ပါလားကရုဏာပါရှင်ကရုဏာပါရှင်ကရုဏာပါရှင်မှာကရုဏာပါရှင်မှာဟုတ်က
Eri lo myo lu de go karuna tha nai ne lu dai muri da so da ro tu mya da ga cha ma ni da chan na ni da ji bwa ni da to tat ni da ko de ta ni da ko de la ni da ko de si sin ousa pye song ni da da wo muri da eri karuna ne muri da ma muri da tha wo totor le tadi tha ya de no ma me so lu jama lu le karuna ne muri da a ye chi ba de no muri da le wo lu dai ma bwa nai ba wo totor mya mya no ado di karuna ne muri da ma belo mayo chitat the lay so that you jama pyo pya da ba karuna di lu dai tha nai ne da ba phi phi ko chi ma bo ko de nei ba de ho ko de tu ku sin ma pye u tu ku tu ku dukha yaung le he tana lai da he tu wa belo jama lu jama mi su lu a yin u song pyo nai ne no da yi me a chou ri chi de jama mi su lu le ja bu ma ba no tu wa tu ho chan na ni de tu wa tu lou ngan ni a sin pye ni de tu wa tu ha thi de paung ni de da daw ma be ta chou su pyo ya le a sai ko lu chou mo yauk da ba lu Aru nyaru alu miu di piora shi de no jabu de no dama misu du eh hau de eri jo dama misu du dama lu di kiru na ne muri da o kwa na yau jo sabu a pu ye chi de no hobi ara suin upika de upika a jaro pu bi do ye chi de upika di asin ta a mien song me upika di yin muri da bi yin kiru na bi yin metta no eto upika sa dukkhita tattawa dukkhita tattawa luna pema tattawa ape pong da a lo mu o ma သူဒီကံအားလျော်စွာဖြစ်နေတာကိုလစ်လူရှူခြင်းသဘောနဲ့အာယုံပြုခြင်းသဘောသူ့ကိုတတ္တရမစ္ဆတ္တရစေတသိက်ဝမ်းလဲမမြောက်တနာလဲမတနာမေတ္တာလဲမထားတဲ့နဲ့တင့်တင့်အောင်ရှုပွားတတ်ခြင်းသဘောတို့ဖြစ်ကြပါသည်တဲ့ဓမ္မမေဆွေများအဲ့ဒီဟာဒီဗျမက်ဆိုတရားမြမလူပါမင်းကျင့်သုံးအားမြတ်တရားတွေဖြစ်ပါတယ်ဓမ္မမေဆွေများအဲ့ဒီဟာလေးကိုတစ်ခေါက်လောက်ပူဇော်ကြည့်မယ်နော်ဓမ္မမေဆွေများ မလူပါနဲ့အတုံးတင်ကျဲသည့်ဗျမေဆိုမြညာပရမတရားတို့မှာဒီမေတ္တာဒုက္ခိတဒုက္ခိတတ္တဝပညာကိုအာယုံပြု၍ကောင်းစေလိုခြင်းချစ်ခင်မြတ်တို့အကျိုးစီးပွားကိုလိုလားခြင်းသဘောအတောတာစေတသိက်ကရုဏာဒုက္ခိတတ္တဝပညာကိုအာယုံပြု၍သနာကျင်နာခြင်းသဘောကရုဏာစေတသိက်မုရိဒာဒုက္ခိတတ္တဝပညာကိုအာယုံပြု၍ဝမ်းမြောက်ခြင်းသဘောမုရိဒာစေတသိက်
ကာလျော်စွာဖြစ်နေကြသည်ကိုအာယုံပြု၍လစ်လူချူခြင်းသဘောတတရမစ္ဆတရစေတသိက်ဝမ်းနေမဲ့ဝမ်းမမြောက်တနာလဲမတနာမေတ္တာလဲမထားသင့်ပဲတင့်တင့်အောင်ရှုဝါတတ်ခြင်းဤသဘောတို့ဖြစ်ကြပါသည်ရထားသည်ပြမစိုးတရားလေးပါပါနော်အဲကြတော့ဓမ္မမေစေများနောက်နေ့ဆက်မျက်နှာ၃လေးရဲ့ညာဘက်ကလည်းနံပါတ်၃လေးကိုသွားပါမယ်နံပါတ်၃ဒီအရူပဇံ၄ပါးတို့ဤအာယုံအတိတိကိုပေါ်ပြပါရတယ်အဲ့ဒီဟာဒီ1960ပထမအရူပစိတ်ကိုအာယုံပြု၍ပွားများခြင်းအကိစညာယရနာဇံပထမအရူပစိတ်ကိုစိုးစင်းအနှဲငယ်များမရှိခြင်းနတ္တိဘောပညတ်ကိုအာယုံပြု၍ပွားများခြင်းနေဝသိညာနာသိညာယရနာဇံငြိမ့်သက်မုံမြတ်သောတတိယအရူပစိတ်ကိုအာယုံပြု၍ပွားများခြင်းတို့ဖြစ်ပါသည်တဲ့အရူပဇံ၄ပါးသည်အကာသနိဇာယရနာဇံ ဝိညာဉ်ဉာဏ်ဉာဏ်ဉာဏ်အကိစညာဉာဏ်ဉာဏ်မေဝသိညာနာသိညာယရနာဇံအဲ့ဒီမှာဓမ္မမြေဆွေများတို့တစ်ခုပြောပြပါမယ်မေခွန်းဒီနှစ်ပိုင်းနှစ်ပိုင်းမေးပါတယ်ဒီပု္ပ္ပစာတိမေခွန်းတစ်ပိုင်းနဲ့မေးပါတယ်အဲ့ဒီလိုတစ်ပိုင်းနဲ့မေးတဲ့အချိန်မှာပါဠိရောအနဲ့အဋ္ဌိပေရောပူဇော်ပေးရပါမယ်ဒါဒီစမိုးဝဲဖြေမဲ့လူများအတွက်ကျွန်မကြိုတင်ပြီးတော့ပြောပြပေးတာပါဒီ အရူပဇံ၄ပါးဆိုပြီး၄ပါးတန်းစီပြီးကျမတို့ကရေးလိုက်မယ်အာကာသနိဇာယေနာဝိညာဉ်ဉာဏ်ဉာဏ်ဉာဏ်အာကိစညာယေနာနေဝဉာဏ်ဉာဏ်ဉာဏ်ယေနာအဲ့ဒီ၄ပါးတဲ့ပါဠိလိုရေးလိုက်သည်ရှိတော့ငါ့မှတ်ပဲရမှာပါဘုဖက်ကအနဲ့အတိတ်ပဲ၄ပါးမှာဆယ်မှတ်အပြည့်ရမှာပါเนาะဓမ္မမေဆွေများအဲ့ဒါလေးတခုမှတ်ထားဖို့ရှိပါတယ်နှစ်ပိုင်းမေးတယ်ဆိုရင်တော့သူ့နောက်မှာနောက်ထပ်မေးခွန
daily ma, say I chow bati bade, say I chow ba, di pigere bagasia ma eating do baby babi no. I do say I chow ba, loca re, lu a mu mu chidi and ne. Kaji, dimakanda, say sadu, kawi, candiago, yongji, atadu, gange, kamagon lai samu, duro a, tin yoto, kamatan long and yago, kisu bade, don't who made her bade, no, don't you made her bade, eddie, don't you go. คุณนี่ดิอ้ายไม่ได้เลยเสยย่ายมาธรรมเมษีโกป่ายอมได้จิอีๆซิๆเสยมาอย่างแต่เสยย่ายอ่ะมีโลกอ้างซ้อมเนี่ยไปဖြစ်တယ်အမေးအများဆုံးနေရာလည်းဖြစ်တယ်เสยย่ายခံလေးอ่ะအဲ့တော့ဓမ္မမေစီမြာဓမ္မမေစီမြာဒီအခုကျွန်မဖတ်လိုက်တဲ့အပု္ပ္ပစာလေးဆိုရင်1900ဆက်ကို1900ကိုဆက်တီ1900ကိုဆက်6နှစ်ထောင်တုံးနှစ်ထောင်ကိုနှစ်ထောင်ဆက်နှစ်နှစ်ထောင်ဆက်တုံးနှစ်ထောင်ဆက်6ရှင်းနှစ်တောင်မေးသွား
ဒီနေ့ကျွန်တော်တို့ရဲ့ဘုရားရှင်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 ရဲ့
Mammy say, Mamma me de bala. Moda say I. Moga say I. Da say I. Pussy say I. Hopare. Hopare, Jesus was in. Hopare, Mamma is in. No, say I chow body. Dara say I. Dota say I. Moha say I. We dare say I. Tata say I. Bodhi say I do. Hopare. No, Mammy say, ma. Any ma say I chow ba. Who may not have been only so shinning that I don't meet it. Oh, Timakanda says that they do that. Timakanda says that they do. Net then your egg, come at ten. Timakanda will say that do so, Mara did web up in him, eh? Dota chimney, hope. Oh, but it's in Dota pinned at all. Dota's the I she do. The mammy say, Rue, Saoli, my piansha may suing, bear by my shimeles, or some men are goes and ali, my shibare. Dota's the I to your dog, Pogo. Timakanda do say that do. Eddie Hardy. Imasia Mari Pivita, Mammy Sima Seniti, your Mavishin, Kaji, Dimakanda, say said to her, then your dog, Kamatamia, ma, so we are my Kamatandi Yipita Bare, Mammy Sima Alutamane to Puzo Biba, not Male Puzo Me, Mammy Sulu Lepa Puzo Bibashin. Kaji, Dimakanda, say said to her, then your dog, Kamatamia, ma, Nila, Pita, Lohita, Orata Hudo, a young Katai, Leva. Oh, now the Kua. Mitta, Karuna, Murida, Upeka, Hudo, Apamenya, Leva. Arima,
bound like dog, ship bar, no eddy ship body, Timacanda, say set do, Dota see I to Piodo, Duri, Tinia me, Emma Tan, Obare. Not the Rudy, Dota see I to Piodo, Timacan said, say set that Duri, Nathan, your recommendan, the ship barba, or Namaka Willia Jaro, Candiago, Yongi Ata to a, Tin Yodo, Camatane, Candiago, Yongi Ata to a, Tin Yodo, Camatania, ma, so vido. ပါရီလဲဆိုရင်ဗုဒ္ဓနှုတ်တတိစာမျက်နှာ96ချောက်လေးမှာလည်းရှိပါတယ်ဒီမှာလည်းဆရာမကြီးဖြေပေးထားပါတယ်အဲ့တော့မမေဆွေများဒီဗုဒ္ဓနှုတ်တတိဓမ္မနှုတ်တတိတန်ခါနှုတ်တတိသီလနှုတ်တတိစာခနှုတ်တတိဧဝတနှုတ်တတိဆိုပြီးတော့နှုတ်တတိ6ပါအဲ့ဒီဟာဒီကန္တရားကိုယုံကြည်အားထားသူပြောမယ်ဆိုရင်တတ္တာဆရာရှိတယ်သူเนาะတတ္တာဆရာရှိတယ်သူ အဲ့ဒါခါဝေးလေးပါအဲ့တော့ကာငယ်လေးကိုကျမနဲ့တူဆက်ပြီးတော့ပူဇော်မယ်ကာငယ်ဒီကာမဂုဏ်လိုက်စားမှုများသူများနဲ့အထုံးတင့်လျော်တော့ကမ္မထံနဲ့ကာမဂုဏ်လိုက်စားသူကာမဂုဏ်လိုက်စားသူဆိုတော့စာမျက်နှာ95ပါပဲသူမှရှိပါတယ်ကာမဂုဏ်လိုက်စားသူဆိုတော့ရာဂစရိုက်ဟုတ်ပါတယ်မှန်ပါတယ်ရှင်ရာဂစရိုက်ပါရှင်သူသည်အတုဝစေပါကာယကရာတတိတပါစတ္တပါဟုတ်ပါလားရှင် ဟုတ်ပါတယ်ဓမ္မမေဆွေများအဲ့ဒါဆိုရင်နံပါတ်1လေးကိုရောက်သွားပါပြီเนาะနံပါတ်1လေးကိုကျမတို့ကြည့်ပါမယ်နံပါတ်1ဒီတကယ်ပါလုံးအေးချမ်းသာယာစွာနေနိုင်ရေးမှာမေတ္တာအရေးပါပေရာယဉ်မေတ္တာကိုပွားများခြင်းကြောင့်ရရှိသောအကျိုးတရားများကိုလည်းဖြေဆိုပါဒါသည်အပိုင်းကကြီးမေကွန်တစ်ခုပါနောက်တစ်ခုသည်ကာမယောဂါကိုရင်းနာကကုယနတ္တိစေမရှိဟုဆိုတော်လဲမြတ်ဗုဒ္ဓအလိုအားဖြင့်ကာမရောဂါကို ပြောက်ကင်းစေနိုင်သောစေတို့ကိုပေါ်ထုတ်ပြ၍တဲ့နှစ်ပိုင်းပြီးသွားပါတယ်အဲ့ဒီမေကွန်ကိုဘယ်နှစ်ခုနှစ်တောင်မေဘယ်နှစ်ခုနှစ်တောင်မေခဲ့လဲဆိုရင်1956တောင်မေဘယ်နှစ်ခုနှစ်တောင်မေခဲ့လဲဆိုရင်1956ခုနှစ်တောင်ဇက်တိုက်မေးပါတယ်ရှင်เนาะ96တောင်ဇက်တိုက်မေးသွားပါတယ်အဲ့ကြတော့အောက်မှာဆရာမကြီးဖြေပေးထားပါတယ်မေတ္တာကိုပွားများခြင်းကြောင့်ရရှိနိုင်သောအကျိုးများသည်တဲ့ရူပပထမဇံ ရူပတတိယဇံရူပစတုတ္ထဇံတိတိုင်အောင်စတုတ္ထဇံ၄ပါးလုံးကိုရရှိနိုင်ပါသည်တဲ့နော်ခုနကတော့ဒီအရူပပုံမှာဆိုသွားတဲ့ဟာဒီပါအဲကြတော့ဓမ္မမေဆွေများနောက်တစ်ပိုင်းလေးရပါဦးပြောရင်လဲဆိုတော့မြတ်ဗုဒ္ဓအဘိဓမ္မာအရာကာမကိုရင်းယောဂနာပျောက်ကင်းသည့်နီးလန်းတဲ့အဲ့ဒီဟာဒီခုနှစ်ကတော့ဓမ္မမေဆွေများပြောသွားပြီးပါပြီဘာပါလဲရှင်ရာဂစရိုက်သူပြောတော့ပုဂ္ဂိုလ်နော် အတူပါစေပါကာယကရာတတိတပါအဲ့ဒါကြတော့လေဒီမေခွန်းနေရအမျိုးမျိုးမေးတယ်မျိုးမျိုးမေးတယ်အ내တိတ်ပဲလေးတွေကလေအဲ့တော့မေခွန်းဟောင်းလေးတွေကိုလည်းကိုယ်ကအမြဲတမ်းလေ့လာမှလည်းဖြစ်မှာပါဖြေဆိုသူတွေအနေနဲ့လေဟုတ်ပါပြီအဲ့ဒါဆိုရင်စာမျက်နှာ၅လေးကနံပါတ်၃လေးကိုပူဇော်ပါမယ်ရှင်ဓမ္မမေဆွေများလည်းကျမနဲ့အတူပူဇော်ပါမယ်အောက်ပါတို့ကိုဖြေဆိုပါတဲ့ကာကြီးဝိတ္တမြား၍အိမ့်မပြောသောသ
2022년 1월 2일 목요일 아침 9시 30분 Indu enda kuya wisari siwa ike sari sena mabeli kulunga melungani alu sena wita timya ni resema anapana kamata leu jendonga bamede nauta kuti moha siya shitu moha siya shitu kwamia tene kataimwe pamana re radi kutania siya mai tembe widwa babi moha siya shie kaune te link pamana lau chije au kataimwe opiu widwa chuma amade. Count at the name or not, he counted the name of Sida, Katawi, you, Nessida, Miami.
မြင်ပြီးအဲ့ဒီလောက်ကြည့်တယ်သူ့ရဲ့သေးွားလို့လည်းမရဘူးသူ့ရဲ့ကြီးွားလို့လည်းမရဘူးအဲ့ဒီလောက်ကိုမှန်ပြီးတော့ကျင့်ရမှာပါတဲ့ပွားများရမှာပါတဲ့နောက်တစ်ခုသည်ဝိတ္တဇယရှိသူတဲ့ဝိတ္တဇယရှိသူကြတော့အိုးဝက်အိုးဝခွဲဝက်ခန့်เนาะအိုးဝခွဲဝက်ခန့်တဲ့ပမာဏရှိသူသေးငယ်တဲ့ကတိုင်းဝင်ပမာဏအဲ့ဒီကတိုင်းဝင်လေးကိုအာယုံမှာထင်ပြီးတော့ဒါကိုရှုမှတ်ရမှာပါဓမ္မဝိနံပါတ်ကငယ်ဓမ္မဝိဟာရတရား၄ပါးတို့ဤအာယုံနဲ့ဓမ္မဝိဟာရတရား၄ပါးကိုနေ့ကလည်းပူဇော်တဲ့တည်းမှာယင်းနေ့ဆရာမကြီးသင်ပေးတဲ့တည်းမှာဓမ္မမိတ်ဆွေများပါသွားပြီးပါပြီဒုက္ခိတာဒုက္ခိတာတတဝပညာကိုအာယုံပြုရမည်ဖြစ်ပါသည်တဲ့နော်အဲ့ဒါဆိုရင်ဓမ္မမိတ်ဆွေများဒါဒီနံပါတ်၃လေးပါနံပါတ်၄လေးကိုကျွန်တော်တို့ပူဇော်ပါအောင်မယ်ရှင်ဓမ္မမိတ်ဆွေများလည်းလိုက်ပါပူဇော်ပေးနော်မိမိစားတောက်သည့်အစာအာဟာရကိုဆက်စုပ်ရင်းဆိုင်ရာဖြစ်ရှိစဉ်ရင်လေးမိတိကမ္မဋ္ဌာန်းဖြစ်ဒီကို၎င်းယင်းကမ္မဋ္ဌာန်းကိုမိတို့သောပုဂ္ဂိုလ်များသာစဉ်ရင်ပွားများနိုင်ပြီကိုဖြေဆို၍အာနာပါနကမ္မဋ္ဌာန်းကိုဤကပတ်သောပုဂ္ဂိုလ်ကိုလည်းရေးသားပြပါတဲ့မိမိစားတောက်သောအစာအာဟာရကိုဆက်စုပ်ရင်းဆိုင်ရာအဖြစ်စုရှုစဉ်ခြင်းလျင်တဲ့ခုနကလည်းပါသွားပြီခုနတပုတ်မှာလည်းเนาะအဲ့တော့အာဟာရီပရိကူလတင်ညာဖြစ်ပါတယ်။နောက်တခါဒီအဟာရီပရိကူလတင်ညာကမထန်းကိုတဲ့စင်ချင်းပွားများနိုင်တဲ့ပုံကောဘလို့ပုံကိုတွေလေတဲ့နောက်တစ်ပိုင်းကထပ်မိတာပါရှင်။အကြတော့အဲ့ဒီ၎င်းကမထန်းကိုစင်ချင်းပွားများနိုင်သောပုံကောမှာဗုဒ္ဓဇယရှိသောပုံကောမျိုးသာစင်ချင်းပွားများနိုင်သည်တဲ့။အကြောင်းမှာဆိုပြီးဆရာမကြီးကပြန်ရှင်းပေးထားပါတယ်။တိမ်မွေ့နဲ့နဲ့ခက်ခဲသောစာမျက်နှာ6လေးကိုရောက်သွားပါပြီရှင် PDF ဖိုင်စာမျက်နှာ6လေးရောက်သွားပါပြီအာယုံနှင့်တွေ့ကြုံရသောကြောင့်များများစဉ်းစားဆင်ခြင်ရလေဉာဏ်ပညာတိုးပွားလေဖြစ်သည်တဲ့ဗုဒ္ဓဇယရှိတဲ့သူတွေပွားများမဲ့ကမ္မထမ်းပါတဲ့နော်နောက်တစ်ခါအာနာပါနကမ္မထမ်းသည်တဲ့ဝိတ္တဇယနှင့်မောဟဇယရှိသောပုဂ္ဂိုလ်များနှင့်အထူးသင့်လျော်ပြီးဝိတ္တမကင်းသူမောဟမကင်းသူပုဂ္ဂိုလ်များလည်းပွားများအားထုတ်သင့်သည်တဲ့။ဩဘုန်းကြီးကဒီမှာအရှိမပြောထားတာကဗုဒ္ဓဇယရှိသောပုဂ္ဂိုလ်ကအာနာပါနာအာဟာရပဋိကူလတင်ညာနဲ့ဗုဒ္ဓဇယရှိသူကကျင့်ရမယ်တဲ့။ဒါပေမဲ့လေတဲ့ဆရာမကြီးကထပ်ရှင်းပြထားတာနော်။ဝိတ္တဇယနဲ့မောဟဇယတွေရှိနေတဲ့ပုဂ္ဂိုလ်တွေနဲ့လည်းအထူးသင့်လျော်ပါတယ်တဲ့။သုံးမျိုးရတယ်နော်။ဘုန်းကတော့ကဒီဘက်ဆာမျက်နှာငါးလေးမှာဖြည့်ပေးထားတာကဗုဒ္ဓဇယရှိသောပုဂ္ဂိုလ်လို့ဖြည့်ပေးထားတယ်။ဒါပေမဲ့နောက်တစ်ခုသည်ဆရာမကြီးထပ်ဖြည့်ပေးထားတာသည်ဝိတ္တဇယရှိတဲ့သူမောဟဇယရှိတဲ့သူပုဂ္ဂိုလ်တွေနဲ့လည်းအထူးသင့်လျော်တယ်တဲ့။ဝိတ္တမကင်းတဲ့သူမောဟမကင်းတဲ့လူတွေပွားများအားထုတ်သင့်ပါတယ်တဲ့နော်။ဟုတ်ပါပြီ။အဲ့ဒါဆိုရင်အဲ့ဒီဆာမျက်နှာ6လေးမှာပဲအဲ့ဒီဟာလေးကို၄နှစ်ဆက်တိုက်မေးသွားပါတယ်ရှင်။2008 2013 4နှစ်ဆက်တိုက်မေးသွားပါတယ်အဲ့ဒီမေးခွန်းလေးကိုအဲ့တော့ဓမ္မမိတ်ဆွေများအခုစာမျက်နှာ6လေးနောက်ဆုံးအပုတ်လေးဖြစ်ပါတယ်2010တနှစ်တည်းမေးတာပါသူသည်နံပါတ်5ပုတ်စာဖြစ်ပါတယ်ဓမ္မမိတ်ဆွေများလည်း PDF ဖိုင်လေးကိုကြည့်ပြီးကျွန်မနဲ့အတူလိုက်ပါပူဇော်ပေးပါရှင်မောဟဇယရှိသူများပွားများအားထုတ်သင့်သည်ကမ္မထံတရားကိုတိကျစွာညွန်ပြပါတဲ့မောဟဇယရှိတဲ့သူပွားများတဲ့ねခုနှစ်ကအပေါ်မှာလဲမောဟဇယရှိတဲ့သူပွားများတဲ့လို့ပြောခဲ့ပြီးပြီเนาะသူကကြတော့မောဟဇယရှိသူများပွားများအားထုတ်တဲ့ကမ္မဋ္ဌာန်းတရားကိုတိကျစွာတိကျစွာလေးပါပါတယ်เนาะမိကွန်းဒီအဲ့လိုမျိုးလေးတပိုင်းချင်းအတိတ်တွေကိုနားလည်အောင်လဲဖတ်ပြီးမှဖြေလို့အဖြေရလဲမှန်ပါပါရှင်တိကျစွာညွန်ပြပါဆိုတော့ကျမတို့ကအသေးစိတ်ညွန်ပြရမှာပါအဲ့ကြတော့အောက်မှာဆရာပါကြီးဖြေပေးထားပါတယ်မောဟဇယရှိသူများပွားများအားထုတ်သင့်သည်ကမ္မထတရားမှာအာနာပါနတ္တိကမ္မထဖြစ်ပါသည်၎င်းအပြင်အောက်မှာဆက်ပြီးတော့ဖြည့်ပေးထားပါတယ်ပထဝီအာဘောတေဇောဝါယောအာကာသအာလောကကတိုင်း6ပါအာရုပအရူပ4ပါပေါင်း10ပါတို့ကိုအားထုတ်သင့်ပါသည်တဲ့နော်မတ်ချဲဆိုပြီးဒီဘက်ညာဘက် column လေးမှာရေးပေးထားပါတယ်ဓမ္မမိတ်ဆွေများလည်းကျမနဲ့အတူလိုက်ပါပူဇော်ပေးပါရှင်မောဟဇယရှိသူသည်စိတ်တွေဝေငေးငိုင်တတ်သောကြောင့်ကောက်နယ်တလင်းခန့်ကျေပြန်သောကတိုင်းသုံးမှသာတင့်လျော်ပေမည်ထို့ထက်ခြင်းတွင်မတင့်လျော်ပေတဲ့
Aradi, Matsesu, we are taking Vida Baba. I thought Mammy's in now, who BTF ID, eh? Posa Blouse, she does in Shippo Shiba, they say, no? Eddie Posa, Shippo, Mammy's in now, who peer baby Dava, Mammy's in now, lady, Pime, oh, Mammy's in Machine, let her lady, they shall map your little Yabare, who nega to Marty, me only, Maching Emma. ตําถาบ้านจินเนี่ยจินပြီးတော့တခါဇေယျပိုင်းကိုကျင်တယ်ဇေယျ6ပါးရှိတယ်အဲ့ဒီဇေယျ6ပါးကိုကျင်ပြီးတော့ဇေယျပိုင်းကိုတော်တော်များများမေးပါတယ်ဇေယျပိုင်းလေးကိုပိုင်းပိုင်းနိုင်နိုင်သားလိလာထားမယ်ဆိုရင်ဖြည့်မဲ့ဓမ္မမိတ်ဆွေများဒီဆယ်မှတ်ငါးမှတ်ကကျင်းဒီရပြီးသားဖြစ်မှာပါအများကြီးပု္ပ္ပာတွေမေးတယ်တတလဲလဲမေးပါတယ်ရှင်เนาะအဲ့ဒါဒီဇေယျ6ပါးရဲ့သင်္ကန်းစာအပိုင်းလေးဖြစ်
တ်အထီးတင်ပြီးသွားပါပြီမမေးဆွေများဒါဆိုလို့ရှိရင်ဆရာမကြီးတင်ပြီးတဲ့စာမျက်နှာလေးကိုကျမတို့ပြန်ပြီးတော့ကြည့်ပါမယ်ရှင်စာမျက်နှာ66ကဇေယိုက်ညာဘက်ကော်လမ်းမှတ်ချက်လေးအထိတင်ပြီးသွားပါပြီ။ဟုတ်ပါလားရှင်ဒီမှာမိတ်ဆွေများ။ဟုတ်ကဲ့ပါ။ဒီမှာမိတ်ဆွေများဇေယိုက်6ပါးလေးကိုကျမနဲ့အတူတစ်ခေါက်လောက်ပြန်ပြီးတော့ပူဇော်ပေးပါရှင်။ဇေယိုက်6ပါး။ရာဂဇေယိုက်၊ဒေါသဇေယိုက်၊မောဟဇေယိုက်၊ဝိတက်ဇေယိုက်တတ္တဇေယိုက်ဗုဒ္ဓဇေယိုက်ဖြစ်ပါတယ်အဲ့ဒီဟာဒီဇေယိုက်6ပါးပါဇေယိုက်6ပါးထဲမှာဓမ္မမိတ်ဆွေတို့ဇေယိုက်6ပါးကိုဖြေတော့မယ်ဆိုရင်ဟူရဖားရနဲ့ဇေယိုက်6ပါးငါရတာပဲဆိုပြီးရေးလိုက်တဲ့အချိန်မှာမှားသွားမဲ့နေရာလေးတနေရာရှိပါတယ်အဲ့နေရာလေးကိုပြောပြပါမယ်နံပါတ်5မှာတတ္တဇေယိုက်အဲ့ဒီတတ္တဒီမမိတ်ဆွေများဓာရွေးရဲ့အောက်ကထောက်ရှိုက်လေးဖြစ်ပါတယ်နော်ဓာရွေးကိုဓာရွေးနဲ့ဆင့်ရင်တဓာဖြစ်သွားမှာပါရှင်။အဲ့ဒီနေရာလေးတစ်ချက်တော့ဓမ္မမိတ်ဆွေများသတိထားပါ။ဇေယိုက်6ပါးဒီအမြဲတမ်းလိုလိုမေးပါတယ်။ခုနှစ်ကတော့လည်းမေးခွန်းတစ်ခုမှာ7နှစ်6နှစ်4နှစ်5နှစ်အဲ့လိုတွေဓမ္မမိတ်ဆွေများကိုကျွန်မပူဇော်ပေးသွားတယ်။အဲ့တော့ဒီဇေယိုက်6ပါးဒီအခန်းလေးကိုဓမ္မမိတ်ဆွေများပိုင်ပိုင်နိုင်နိုင်လေ့လာထားမယ်။အခုဆရာမကြီးပေးတဲ့မေးခွန်းလေးကိုလည်းလေ့ကျင့်ထားမယ်ဆိုရင်ဓမ္မမိတ်ဆွေများသမွေဖြေမဲ့သူဒီသမွေမှာ9မှတ်10မှတ်ဒီကျင်းတည်ရမှာဖြစ်ပါတယ်အဲ့ဒီတော့ဓမ္မမိတ်ဆွေများကိုဒီနေ့ဆရာမကြီးကနမိတ်တင်ပါနမိတ်တို့ကမထပ်သေးစေလို့တွေ့တင်နဲ့တင်ရစာလေးဖြစ်ပါတယ်လို့ဒီတယ်ဓမ္မမိတ်ဆွေများဒီနမိတ်3ပါးလေးဒီစာမျက်နှာ66မှာရှိပါတယ်ဓမ္မမိတ်ဆွေများနမိတ်3ပါးလေးဟာဘာတွေလဲဓမ္မမိတ်ဆွေများကျွန်မနဲ့အတူလိုက်ပြီးတော့ပူဇော်ပေးကြည့်ပါလားရှင်။စာမျက်နှာ66လေးမှာနမိတ်3ပါးနော်။နမိတ်3ပါးနမိတ်အာယုမျက်စိဖြင့်ကြည့်ရှု၍တော်၎င်းစိတ်ဖြင့်မှန်းဆ၍တော်၎င်းအဖန်ကြည့်ရှုပွားများအပ်သောအာယုတရား။ဟုတ်ပါလားရှင်။အဲကြတော့နံပါတ်1ပရိကမနမိတ်နမိတ်3ပါးရှိရဲ့တဲ့ဗာနမိတ်တွေလည်း3ပါးလေးကိုပဲကျမတို့ပူဇော်ပါမယ်ရှင်။မမေစေများဆရာမကြီးရောက်ရှိလာပါပြီရှင်။ဓမ္မမေစေများအားလုံးစိတ်ချမ်းသာစေ၊ကျေးဇူးမချင်းနဲ့ပြည့်စုံပါစေရှင်။မမေဆွေတင်နန်းတင်နန်းများအားလုံးမင်္ဂလာပါရှင်မင်္ဂလာပါဆရာမမမေဆွေများအားလုံးစိတ်ဟီချမ်းသာခြင်းကိုယ်ဟီကျန်းမာခြင်းနဲ့ပြည့်စုံပါစေမင်္ဂလာချက်ပြေပေါင်းနဲ့လည်းပြည့်စုံပါစေရှင်ဆရာမပေးတော်စင်နေတဲ့ဆွေပါလေးဆရာမရှင်စိတ်ချမ်းသာခြင်းကိုယ်ဟီကျန်းမာခြင်းပြည့်စုံပါမမေဆွေတင်နန်းတင်နန်းများပြည့်တော်စုနေပြည့်စုံပါစေနော်ကျေးဇူးများကြီးတင်ပါတယ်ရှင်โอเคมัมมี่เซียရှင်มัมมี่เซียကိုဆီမဒီနေ့ပုတ်ချက်မှာကတော့အပြီးတမတတိယဆင့်ဖြစ်ပါတယ်တတိယဆင့်မှာပိုင်း၃ပိုင်းရှိတဲ့နေရာဆီမပထမဦးဆုံးပုတ်ချနေတဲ့ပိုင်းကတော့ကမ္မထံပိုင်းနဲ့ဖြစ်ပါတယ်ကမ္မထံပိုင်းကိုလေ့လာတဲ့အခါမှာသမထကမ္မထံနဲ့ဝိပဿနာကမ္မထံဆိုပြီးတော့နှစ်မျိုးရှိပါတယ်ရှင်အဲ့ဒီတဲကနေခုပထမဦးဆုံးပုတ်ချပေးနေတာသမထကမ္မထံเนาะသမထကမ္မထံညကိုလည်းပုတ်ချပေးနေတယ်မัมมี่ဆွေတင်နန်းသူများကလည်းဒီနေ့
ตาตนายุอุซีฐานะกะจิ้นป้าได้สัมมิเวดีโกมียอกผีสู่จิเมสู่ยินเลผีสู่อ้อมเย็นနိုင်ผู้ยามีกุนลีดีโกบาตะคาได้ตั่วเผ็ดปิ๊ดอลิจิ้นปี้นี่ดาเวဖြစ်ပါတယ်ဒါကြောင့်ဆ्याမတို့ရှေးပိုင်းကမီกุนลีดีလิจิ้นပီးတဲ့အခါမှာမမီဆွေတင်နန်းသားတင်နန်းသူများအနေနဲ့ပေါ့เนาะတို့ကစัมมิเวဖြစ်မှာမဟုတ်ဘူးဒီအရာတွေကတော့မကြည့်တော့ပါဘူးဆိုတာမျိုးမဟုတ်ဘဲနဲ့မီกุนลีดีကိုလည်းလိုက်ပါနားထောင
ba la so pi lo pomo pi lo ma le na le la de pomo pi lo ma le di tatiya sin kamathan bai go shin lin tabaw paw ta ma phit par de no da cha mho lo da le di go le lai pa na thong pi ba le chin pi ba lo sya ma ni ne tai twun lo ba de samay wa phit me dama mi swe nya ga do sya ma lo khu pou pi de pdf file ni go ku yu tha pi lo ma le chin ma sya ma ye pi dama dutiya sin question answer tatiya sin question answer go le thwet nai go ya sya ma chu sa ni ba de no aro a long ga do lesson tat pi de law do phit ni bi a di de ma that man mi do ma te cha aung si sit pi do ma sya ma ထုတ်ဝေဖို့ပဲရှိပါတော့တယ်เนาะအဲ့တော့ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများရဲ့လက်သေးကိုလည်းအချိန်ကြီးရောက်နိုင်မှာဖြစ်ပါတယ်လို့ဟုတ်ကဲ့ရှင်ဓမ္မမိတ်ဆွေများတို့တင်ပြီးတော့လေ့ကျင့်လို့တဲ့သူတို့တင်ပြီးတော့မှတ်စုတွေရလို့တဲ့သူတွေအတွက်ကတော့ဆော့ဆော့ကပြောသလိုပေါ့เนาะအဲ့ဒီ PDF file လေးတွေကိုကူးယူပြီးတော့မှလေ့ကျင့်ထားမယ်ဆိုရင်လည်းရတယ်ဆရာမရဲ့စာအုပ်ထွက်လာတဲ့ခါကျလို့ရှိရင်လည်းဓမ္မမိတ်ဆွေတို့တွေပေါ့เนาะစာအုပ်နဲ့အတူပတ်ပိုင်နိုင်နိုင်လေ့ကျင့်လို့ရပါတယ်လို့ မမေဆွေတို့ကိုမမြောက်ပဲပေါ့နော်တရားဓမ္မလေးတစ်ခုဓမ္မပဒလေးတစ်ခုပြောပြပေးခြင်းပါတယ်ပြောပြပေးမယ့်အကြောင်းအရာကတော့မြတ်စွာဘုရားရှင်ရဲ့အကြောင်းနဲ့ဖြစ်ပါတယ်ဆရာမတို့ရဲ့မြတ်စွာဘုရားရှင်ဒီတရားပြတော်မူစားမှာဘယ်နေရာပဲဒီတောက်ကိုမှမကြွပဲဗောဓိပင်အောက်ရွှေပလင်ထက်ကနေပြီးတော့မှအယံ့မျက်နာတွေပတ်ဝန်းကျင် စံတော်မူပြီးတော့မှတဏှာမှာခုနှစ်ရက်ခုနှစ်ရက်နဲ့တရင်သုံးတော်မူပါလေရှိအဲ့ဒီလိုမျိုးတဏှာမှာခုနှစ်ရက်ခုနှစ်ရက်နဲ့တရင်သုံးတော်မူစဉ်မှာစရုဒ္ဓပင်စမတတ္တဟာလို့ခေါ်တဲ့၅ခုမြောက်နေရာပေါ့နော်အဲ့ဒီ၅ခုမြောက်နေရာကတော့ဘယ်နေရာလဲဆိုလို့ရှိရင်အစပါလညောင်ပင်အောက်ဖြစ်ပါတယ်အစပါလညောင်ပင်အောက်စိတ်ကြောင်းလားဒီလာလာပြီးတော့စိတ်ကြောင်းနဲ့ညောင်ပင်အောက်အဲ့ဒီညောင်ပင်အ
ဒီလိုမျိုးမြေကြီးပေါ်မှာရေးအကြောင်းကိုချက်နေတယ်မနက်ရက်သမီးသုံးယောက်ကလည်းအနောက်ကနေတခါတည်းလိုက်လာပြီးတော့မှဖခင်ဘာဖြစ်လို့မှိုင်းတွေ့ပြီးတော့မှဒီလိုမျိုးမြေကြီးပေါ်မှာရေးအကြောင်းကိုချက်နေရပါတယ်လို့မိတဲ့အခါမှာ တိတ်တတ်တမင်းသားကိုဖျားဖြစ်အောင်မလုံနိုင်ဘူးအမျိုးမျိုးဟန်တာနှောက်ရှက်ပြီးမယ်လေအခုတိတ်တတ်တမင်းသားဟာဖျားဖြစ်သွားပြီဒါကြောင့်မို့လို့ငါဟာစိတ်ညစ်ပြီးတော့မှဒီလိုအရေးအကြောင်းကြီးချက်နေတယ်လို့ပြောတော့တမီးသုံးယောက်ကနေပြီးတော့မှဖခင်တိတ်တတ်တမင်းသားကိုတမီးတို့ဘက်ပန်းအောင်လုပ်ပါမယ်ဆိုပြီးတော့အစင်းသုံးသွယ်အရွယ်သုံးမျိုးနဲ့ဖျားယုံသွေးဆောင်ခဲ့တဲ့နေရာပေါ်ရှင့်အဲ့ဒါ
Tongyoga, a same Tongue, you at Tongyo Ne Piaion Twisano, Samaru Piachina, Piaion Twisano Nabu, Padam Lashi. Papa Munod, Mammy Sinya. In it, I went on down, said good, don't let you get big kid and yes, how Piachi Hapaluma, Papa Babu, Dimanagio, Sasawa, Natami Tongyoga, Turubi, Shoni Shomiro, Maturu, and Niyawu, Pianwara Chipari, Mammy Sinyashi, okay, Sema Dika Pionlure, Jang Yaliaro, Tiluba, Semarum yes, how Piachi, Pinsamata Halu Kore, Sapala Nyambi Ama, Platama Pansantama Patigo, Winsayin, Semarum yes, how Piachina, Sinsaro Mubari, Lu Sinsali. โลกมายุติอัธสยปกุมีชีเวนิพพานยะอิมตะมาปิมันสิเยลาเรงาพยาศีนี้เนี่ยปตุปุญญะอายุอติลีเมปิบิรณียะบะมะเลสุปิรเสียมารุเมสวพยาศีงานี้ดีโลกจีมายุติเสียอัธสยลีเมปิเสียปกุโกไลปิรชาบะตะเรลุปุมมาชาเรมะตุยบะบุเนปิ6แท้มาชาเรมะตุยบะบุเจมะบุเนเสมาชาเรมะตุยบะบุศีลุโลกณะโลกเจมะโลก โลกจิตตมาลงมายุติเสียอัธสยลีเมปิเสียปกุโกไล่ชาราบลุลุตื่นနိုင်ပါမလဲဒီโลกจิตเเม่เสียมารุเมสวพยาศีเนี่ยตีละตมาธิปัญญาอะระตะโพอาภิญตังลุเนตุโซราตะอุติยามะไม่ใช่ပါဘူးရှင်ဒါကြောင့်မို့လို့
ရှာဖွင့်လို့တွေ့တော်မမူတဲ့အစုံဆံမတော်မြတ်စွာဘုရားရှင်ကနေပြီးတော့မှအခုလိုမျိုးယုတိအားထားစရာမရှိဘဲနေထိုင်ရတာပြန်မှန်းစင်းရဲ့လာပြီးယုတိအားထားစရာပုဂ္ဂိုလ်ကိုရှာဖွေပါတော့လဲပဲမတွေ့ရှိတာမို့လို့မဖျားနေနဲ့ဘသူကမြယုတိလေးမြတ်ပြုပြီးနေရပါတော့မလဲလို့အဲ့ဒီလိုမျိုးစဉ်းစားတော်မူပါတယ်အဲ့ဒါလို့စဉ်းစားတော်မူတာကိုဘသူကသိလဲဆိုလို့ရှိရင်မြတ်မဘုမာရှိတဲ့တဟံပတိပြမန်ကြ
ဆရာမတို့ရဲ့မြတ်စွာဘုရားရှင်နာမှာငကတော်လေးထုံးပစီတုံးဝုံးမြေမှာထောက်ပြီးတော့မှရှောက်ပါတယ်ရှေးရှေးကပွင့်တော်မူပြီးခဲ့တယ်ဘုရားတိုင်းဘုရားတိုင်းပြီးအဲ့ဒီဘုရားတွေတည်မြင်ထားတဲ့လောကုတ္တရာတရားကိုးပါးကိုပဲအယုတ်တိလေးမြတ်ပြုပြီးနေခဲ့ပါတယ်ဗျာအရှင်ဘုရားလည်းအရှင်ဘုရားတည်မြင်ထားတဲ့လောကုတ္တရာတရားကိုးပါးကိုပဲအယုတ်တိလေးမြတ်ပြုပြီးနေတော်မူပါလို့ရှောက်ပါတယ် မမေဆင်များရှင်လောကုတ္တရာတရားကိုပါဆိုတာလက်ဆိုပါအောင်ရှင်မက်၄ပါးကိုလေးပါနိဗ္ဗာန်တပါးအလုံးပေါင်းတော့လောကုတ္တရာတရားဘယ်နှပါးပါလဲ၉ပါးဟုတ်ပြီနော်လောကုတ္တရာတရား၉ပါးလို့ခေါ်တဲ့မက်၄ပါးဖို့၄ပါးနိဗ္ဗာန်တပါးကိုပဲအယုတ်တိလေးမြတ်ပြုပြီး၄ပါးလို့လျှောက်တာဟာအရှင်ဖျားသိမြင်ထားတဲ့တရားတော်တွေကိုပဲအရှင်ဖျားကပြန်လေးအယုတ်တိအလေးမြတ်ပြုပြီးနေတော်မူပါလို့လျှောက်ခြင်းပဲဖြစ်
ဒီနေ့ဒီချိန်လေးလာတင်ယူနေတဲ့တရားမြတ်ဒေသနာတော်တွေဆိုတာမြတ်စွာဘုရားရှင်ကတော့အယုတ်အတိအလေးမြတ်ပြုပြီးနေတော်မူပါတော့နေတယ်။မမေဆွေတင်နန်းသားတင်နန်းသူများရှင်ဆရာမတို့ဓမ္မမေဆွေတို့ဒီနေ့ဒီချိန်လေးလာတင်ယူနေတဲ့တရားမြတ်ဒေသနာတော်တွေဆိုတာမြတ်စွာဘုရားရှင်ကတော့အယုတ်အတိအလေးမြတ်ပြုပါတယ်။ ဖျားရှင်ကတော့တရားကိုယုတ်သေးတဲ့လေးစားရင်းဆိုတော့တရားတော်တွေဟာပုံမှုပြီးတော့မှတောက်ပြောင်တောက်ပြောင်လာတာပေါ့။ဒီမမေဆွေများဆရာမတို့မြတ်စွာဘုရားရှင်ဟာအခုမမေဆွေတို့ဆရာမတို့တင်ယူလေ့လာနေတဲ့တရားမြတ်ဒေသနာတော်တွေကိုတပည့်ယူတာညံတော်ကြီးနဲ့အဲ့ဒါကိုယ်တော်တိုင်ကိုယ်ပိုင်ညာနဲ့ပေါ့နော်ထိုးထွင်းပြီးတော့သိလာဖို့ရာ အလောက်တောင်းမှကြိုးစားခဲ့ရလဲဆိုရင်လေးသိင်ချင်းတဲ့ကပတ်တသိန်းချအောင်တော့ကြိုးစားခဲ့ရပါတယ်။ကရုဏာပညာဆိုတဲ့လက်နှစ်ဖက်နဲ့ပါရမီ၁၀ပါးဆိုတဲ့တင်ယွင်းကြီး၁၀လက်ကိုကံပြီးတော့မှဘဝပေါင်းမြောက်များစွာအသက်ပေါင်းမြောက်များစွာသွေးတွေချွေးတွေမြောက်များစွာပေးဆက်ပြီးတော့မှဒုက္ခခဲ့ရတဲ့တရားတော်ပါ။ဒီလိုဒုက္ခခဲ့ရပြီးတော့မှဒီလိုမျိုးသစ္စာ၄ပါးတရားတွေဒီနေ့ဒီချိန်သင်နေတဲ
Devo, Porto Kotake Pirole, Amui Nipi, Chantake Bari, Papilo Chantapi Gelesoe, Siamaru de Mami Sirovo, Widonka, a Pedoka, Tandra Doka Riganile, Lumia Sijine, a Kelo Mlumia Bibu Soile, D Tandra Way O Karima, Lenire, a door a dreamale, Toya Dia, Mia, Ago Yale, Yasijine. Now so, Luna Nipan, don't let those Chanta Gule, Yasijine, the Bone, Target beat up your body, Tajan, Siamaru di Hati, the Adamari, the Narodi will think Nimbi, Langa Gentona Molo, Lakama Jodiari Tunile, Mammy said, and nothing and to me, a good rich party, no? But ten yet did the Narogo, your papus on needed to reshide, but ten genuine were your papus on needed to reshide, the Aro die Langa Gentle needed, Mammy said, Rory Mali. ยาชีเดกางโจดิเสอีจันตาจินโกอีจันมาจินกะซะลุปอเนาะเสียมาตินโกเดปะทันเยอโจปะเลนกะลุเวอโจเจซุดิเลมะฮะจิยาชีคันซานิยาราโกตวินหมอบูลายาชีคันซาเรตูดิกะเลเปาะปะลุเสียมาโดดิเลปิขะยาราดิเลอะมะจีเวชีเดลิดาจังโมลุตะมะเมสุยตินันนาตินเนตุญาชินเตยาตะมาโดดิโซราดีโลမျိုးอโจเตยาดิชีบีดีโลမျိုးกางโจมิงกะลาမျိုးမျိုးดิโกဖြစ်စေနိုင်ဖို့ရ မြတ်စွာဘုရားရှင်ကအမွေအနှစ်ဖြစ်ထားခဲ့တာဖြစ်ပြီးလိုင်းနာကျင့်သုံးတဲ့သူတွေမှာလည်းအမတန်မှစက်တီမင်္ဂလာဖျားပြားနဲ့ပြည့်စုံလှပါတယ်ရှင်။ဟုတ်ကဲ့ဓမ္မမိတ်ဆွေများရှင်မြတ်စွာဘုရားရှင်ဒီကိုယ်တိုင်လည်းတရားဓမ္မကိုယုံတည်လေးစားသလိုတရားဓမ္မကိုယုံတည်တဲ့သူတွေကိုလည်းချစ်မြတ်နိုးတော်မူပါတယ်။တခါတော့ငါပေါ့ဝါဆိုကံကြီးချိန်မှာမြတ်စွာဘုရားရှင်ဒီတန်ခါပေါင်းချံရံပြီးတော့
chiro mure kama. Ari tawiti miu ma shire kotala minchi ka o.
Tapiro, Eddie Tawiti knew my Saulo Tari, Zedwan Jango Gima, Zedwan Jango G, Lucian Titi, Anatomy, the Tijiga was shop party, Pendia Betti Dago, Mamma Giovanni, the Piro do Diwa Rintona Bello, Shimbiago, Maputu Yave Shivaline, Malu Dayave Shivaline, Majovani Pialu, Tendan Shop Badole, Paduga, Mamma Tanine, Yaswa Piaciha, Jago Yampin Semiro, Joro Mubadori.Mammy Simyashi, Narwain the Tejia, Yerana Domago, Emetama, Gino Lavari, the year, Mamma, dear owl, the Nen Nin Ya, Lu Danjin, Puzoje, Piatia, the Maria, Wiko Puje, Udo Gamu, Twitigo, Punide, Ubataka, Jimolo, Same Gampian Nirabo, Ditona Bello, Piashin, Womapuarovu, the Yamana Yarovu, Sashi di Pimpono, Maluya Matayarovu, Sobido, Mind Ravi Tiny de Kama, Tu Emashi de Bona Lupore, Jomalia.The king, Babsino, mind we read or tiny valley. The king, a cool on you, mind we need a come at Genoto lesson with Chanta Babu, look your rock. Narrowing the tea, Joe jump your carry, Ekajaro, Bona Jomaliani, the look and your lesson, Geno, Yaswa Piashingo, Dino Mabe, the Dinto arm, Jubami, at the loom your pure come, narrowing the tea, and all worry. Come me, Bona, Dinada, Dino Mata Dinto arm, look, Jubin and Yesoy, nothing would depend, look, John Chicani.Pame, the me yama, tava me, look and your body. Bona joma liale, to have the me ya tara matara te, do ye bono, a la ancient the king, sosa of your own army the tejigo, say chanta zigene, sing neve, Piashin, did that's how he did that's how you judge it and now go a motorbone and now can eat like body, bilebio, Piashin won't meet our change out of Piashin, yes, she mave, with Sincha, Biroma.Chiro Songo Ugame Uta Biro Shabari, Shimpia Benia Mamma Giovanni Pia, the Biro Ruye, Tawiti Numa, the Rindongo Mubapia, Lutentan Shabari, Erika Jaro, Yaswa Piashi and Nibiroma Bona, Tinlo, Dudaba, Ema, Ami Piu Biro, at the Muwan Jampu Nide, Joma Liga, Mapia Shingo, Fulu Nuta Biro, Bamyata Nama Molo Lelo.Mino Mure Kama, Shimpia, the Biro Ha, Pahama, Lucia Lemishibu, Lulem Luna Nusora, a Shimpia Tibari, Doba Dole, Shimpia, the Witty Numa, the Dinto Mesoye, the Biro, a Kuju Nede, Gemana, you go low or somewhat like Bamitia. Bonda Bada, you go where you bame, but an abondon Bama di Mame, Baba di Ladi will let Nenya on Sapame look.Sotibamelo, Adelum, you did the shop be off, Gero Badre, Ramis and Yashi, Yasa Piashiha, Bona Jomali, do ye bono, Badana is at the Yase, I go chide, do Josa Atomeso in Baloni, Tamuri, Pina Yes or our Tishuro Mubiroma, a Joshima go Tiro Muramo, Chachime, Tali, Tari Kilangani, now Jango Pian Levy, now waiting you go, we madre.Mammy Sinyashi, did the dingo jarre come and not read the teacher, and the demo one ya one da, Pipido ma, Bona Jomali go, Jo Yagani, who beat the me yama tavari, Dubadole, Bonaga, and the demo one daddy, do shout jarra gum yasop yashinga, lekendo mure, so the pity domina say ne do, Gemana wara, Gemana, you, Gemaji, go go get it, a Yugani low was somewhat like Pido ma.Piashing, oh, Yonchi go away, the Renagon Dombago, can you salty badre? Mammy Sanyashin, the Renagon Dombaso, Rasia money to do so, Gia, no, Baba Leshi, both in the Renangisami, the Mandranangisami, and Renangisami. Okay, both of Yaswa Piashing, oh, Yonchi va e go away, Atawa Isura, Baba Leshi, both in the Renangisami. To Piashing, what Jado di Adama did the Naro.Yongji go with Sikapa Suraga, the man, the man, Yisami, Mamare, Topiashi, Hojado, the Adama di the Naro, a Dilina, Gentondo, Tangaro, Shintunia Devo, Yongji go with Sikape Suragaro, Tangan, the man, Yisami, Yerana Domba Madaba, go with Ataya Mashi, Sore, Taranagongo, can you salty day? Tila de Gole, Nemianza Salty Biroma, Edima, Mimi. Jinyo Zane Edu, Jehama Bawago, Yangle Biro, the Yadama Rodigo, Chincha Ato Lida, Twamis and Yashi, Jehana Tedi Majitasu, Kitaba Rode, Yaswa Piashindi, Togedo, a Joshi Mago, Nindo Murapite, Mimi Dama Kilan Jango, Samadwaro Bene, a Kulomio Napian de Biroma, Lakando Mujime Pipari, the Udi Yadama, the Ranagon Dime, the Udi Yadama Tilari Mieme.Odio Dama, a real mapo to a Joshi Mesoe,
เมษาพยาศีนี้ไอ้ตัวไอ้ตัวอุติยอดด้วยเลยจิชุรอมหมู่บ้านเองแต่ยาโบมิมิโกรายเล่นเนี่ยโน้ตลอดแต่ยาโบเนี่ยโน้ตเลี้ยซาเรตูดีโกเลยแต่โบทาเช็คเข็มมาเลยสุราเลโกเสียมากับเปียวเปียดูยิ้มเก็บไปเลยมามิสัญญาเช่นเสียมารู้แต่มามิสัยรู้ดีดีเลยเมษาพยาศีเนี่ยเตียรอโกโยติจารีลิซาจารีแต่โบ ถ้าบีโรมาได้หน้าเจนตรงจารีผู้ชายมาเมียเมียสอบพิจารณ์สิโรมูเมสุรุษีเสียมารุดมามิสุรุดีเลยเมียสอบพิจารณ์เย่ปอนะฮัลโหลเมียโนจินเช็คเมียสอบพิจารณ์เย่เช็คเมียโนมุบกันยูอาเมอุปาตกาอุปาติกามอุปาติกามารีพิจารณ์สุรากุวันยาเปย์เปียบยาโลจินพิจารณ์สิโอเคมามิสัญญาโกเสียมาผู้ชายไม่ติงงานจารีเสร็จแล้วผู้ชายเรามาโมโลเสียมารุเย่บีเรมาตัดยาสิ สามยันนะโกเซติโกพิบิวานะสามยันนะโกเซติพิบารีสิพิธามาตัดยาสิสามยันนะโกเซติปะโอเคสามยันนะโกเซติโกจิเมโซยิตมาท่ากรรมฐานปนปาชิบาลีสิลิเซปะโอเคตมาท่ากรรมฐานลิเซปะโกลีลาปิยันเสร็จลีลายามิเจ้าอย่างนี้ก็รอเสียชาวปะนเมตองปะ ภาวนาต้องบารูเบชปารีเนาะโอเคเอากระตมาท่ากรรมฐานนี้เสกุจิเมเนาะมามิสัญญาเอรานี่หัวป้าเจ้าเปลี่ยนเปลี่ยวอะไรส่วนใหญ่ทีนี้เสียมาปีเก็บไปประกาศเต็มที่ตัวเลยเสียใหญ่ทีนี้ทีนี้พอเนาะเอรีตมาท่ากรรมฐานนี่เลยตัวยาเราไม่พี่ลูกเชนเสียมาสั่นเลยผู้ชายมันไม่ได้ภาวนาเรื่องเลยเอรีกรรมฐานนี้ตัวยาเราไม่สุดหรอกเสียมารู้เรียอายุตัวคลีดีหรอกเนื้อส่งตีทำมายาไม่ใช่ ถ้าจำโมโลเซียมากาทาลีโกเพียงชื่อเสียงเพียบไปเลยโอเคสามยันนาโกเซติกาแต่มาท่ากรรมฐานลีเซปานาเมโกตุตุปุโซจ้าปาโซเชกตาอิเซปาอัตุปาเซปาอโนตติเซปาอัตเตมยานีวาอาหาริปติกูลาติญาเจปาสัตตุดาดูวาวัฒน์เจปาอารุปะอายุปาลีปามิสัญญาเชตมาท่ากรรมฐานลีเซมา ปัทมาอุโซเซบาเซบาจีเวตงโยมันมีเรื่องเสียมาชิมจ้าปีเมนอเซบาเซบาจีตงโยการอบาลีเลสุยกตายเซบาเย่อตุบาเซบาเย่อโนตติเซบาเย่พิบารีเนี่ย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 เนี
Satai Seva, Atupa Seva, Anotati Seva, Susupam Penapaya Babile, Tong Seva, Tasuin Lise Pasuro Palachandile, Seva, Eli Seva Garo, Siamaru Sajime, Padile Suro, Apeminya, Leva, Ahare, Padi Kula, Tinya, Tepa, Satu Dadu, Wawotan, Tepa, Aruba, Ayuba, Leva.ပါမင်းစင်များရှင်ကျန်တဲ့7ပါးကိုဆရာမတို့တွေကပထမဦးဆုံးက4ပါးနောက်ဆုံးက4ပါးလို့မှတ်လိုက်ပါဒါဆိုရင်ဘယ်နှပါးကုန်ပါပြီလဲ8ပါး7ပါးကုန်ပါပြီဆိုတော့အလေးမှ2ပါးကျန်နေလीအဲ့ဒီ2ပါးရဲ့နာမည်ကတော့အာဟာရပတိကူလတင်ညာကတပါးစတုဓာတုဝါဝဋ္ဌံကတပါးအားလုံးပေါင်းတော့7ပါးပေါ့နော်မမေ့စင်များအဲ့ဒါလိုလေးမှတ်လို့ရပါတယ်အဲ့တော့ကတိုင်း7ပါဟုတ်ပြီအဲ့လိုလေးမှတ်ပြီးသားပြီဆိုရင်ဆရာမနဲ့ပြန်ပြောကြည့်မယ်တမထကမထမ်းဘယ်နှပါးရှိပါလဲရှင်4ပါ4ပါတဲ့မှာ7ပါ7ပါကြီးပဲဘယ်နှခါလာလဲ3ပါအဲ့ဒီ7ပါ7ပါကြီးပဲ3ခုလာပြီးရင်ဘယ်နှပါကျန်လဲ7ပါ7ပါကိုဆရာမတို့ဘယ်နှမျိုးခွဲမလဲဆိုရင်4ပါက2စု ပြီးရင်တပါတပါကတစ်ခုစီဆိုတော့အားလုံးပေါင်းတော့ဘယ်နှပါလဲ7ပါအဲ့တော့ပထမဦးဆုံး4ပါကတော့ဗာလဲဆိုရင်အာဘောအပ္ပမညာ4ပါနောက်ဆုံးက4ပါကတော့အာယူပါ4ဟုတ်တယ်အာရုပံအာယူပါ4ပါဟုတ်ပြီနော်လွဲပါတယ်အပ္ပမညာ4ပါဆိုတာတိတဲ့အတိုင်းမမေတ္တာကရုဏာမုဒိတာဥပေက္ခာအာရုပံအာယူပါ4ပါဆိုတာအာယူပါဇံ4ပါကိုပြောတာဗာမင်းစေတော့အာယူပါဇံ4ပါကနည်းနည်းမှတ်ရတာခက်မယ်ဆိုရင်ဘယ်လိုလေးမ
Tatiya ayu pasan, sarokha ayu pasan. Alu le mhalu yare no. Alu le alu emma poshi. Ero liwa liwa si kongna so chane na pao we mhaya me paane paale. Ahari pati kula tinya tapaye. Satu dhatu wawakhan tapaye. Salong liri a pali liri le, pali pasan liri le paare. Napiro shile shile. Ero khana khana chi me mhame soye. Tupa dhatu alu lo ya dwa wali me. Semaru le takama sa alu macha pao shi. Dino be, hala. เต็มเพียงเนี่ยสอนอติวรณะปอนเนาะจี้ยิ้นจี้ยิ้นเนี่ยเว้ยอย่าบ่ารับဖြစ်ပါတယ်โอเคဓမ္မမင်းစင်များရှင်ကတိုင်း7ပါးရဲ့နာမည်ကိုအဲ့ဒါလူတွေပူဇော်ပြီးသားလीလားဆယ်ပါးဆယ်ပါးမပူဇော်သေးဘူးเนาะโอเคဒါဆိုရင်ဓမ္မမင်းစင်များရှင်ကတိုင်း7ပါးရဲ့နာမည်လေးတွေပဲအရင်ပူဇော်လိုက်မယ်ပူဇော်ကြည့်မယ်เนาะဆိုကြည့်ရအောင်ပထဝီကတိုင်းအဘောကတိုင်းဝါယောကတိုင်းတေဇောကတိုင်းနီလကတိုင်းပိတကတို
กระต่ายเสบ้าเรมามหาภูตกระต่ายก็บรรณปาเลยนี่บ่าวันนั้นกระต่ายเนาะขอได้อย่างอลิงกระต่ายก็นี่บ่าจันเนี่ยนักผู้ก็รออเป้าเฮลิงกระต่ายเนี่ยนับพี่รออย่างอลิงกระต่ายเข้าพี่เนาะกระต่ายเสบ้าโอเสียมารถตีบ้าบ่าวิเชษเสร็จแล้วพี่รออตุบ้าเสบ้ากูจะเข้าเล่าตุตุปูโซจ้าบ่าโซเชษอตุบ้าเสบ้าโอตุมาเดกะอตุบ้า วินิเลกะอาตุบะสัมยนาโกเสนิยอดตวาบิสัสโสบะเมวิโพเปกะอาตุบะเวสัยตะกะอาตุบะเวคายิตะกะอาตุบะเวเคตะกะอาตุบะเทตะเวเคตะกะอาตุบะโลหิตะกะอาตุบะกุลุวะกะอาตุบะอัตถิกะอาตุบะโอเคอาตุบะเป็นปาลิชิเสบะ ที่ยาบาวิโซยินสัจจิเมโซยินนมัตตุบาบาเลอนุตติเสบาถ้าเกิดถ้าเกิดจริงแผ่นยาสวาปวารีปวารุยาเดอนุตติเสบานะเมตุตุปุสัจจิยาอังโพธานุตติเทมานุตติตังกานุตติตีลานุตติสากานุตติเทวดานุตติอุปัตตมานุตติมรณานุตติกายกตาตติ อานาปานะตติโอเคเนาะอานาปานะตติโอเคใช่อนุตติเสวาปีตาวีถ้าโซยเสวาเสวาเสวาต้องสุปีตาวีอปาต้องเสกงตาวีเนาะจันเนเสวาโอเสมารุสัจจิจายาอังสัมยนาโกเสตต้องยอดตาวีนัมเบอร์4ขึ้นไปเลยใช่โซจิเมอัปปมิญญาลีวาจะมาจีได้จินต้องเนี่ยเตยาลีวาเนเมเปียวเปียวา เมตตากรุณามุทิตาอุเบกขาโอเคยาบาวิเชอะไรที่ยาวิโสยินสามยนาโกเสลีโกตาบาเมเชสามยนาโกเสลีมานัมเบอร์5เนนัมเบอร์6เอานาลีมาบ้าโอปาวีนัมเบอร์5ก็รอบาลิโสยินอาหาริปฏิคูลาติญญาเดบะ6 สัตตุธาตุวะวะทันตะบะมะมิสิญญาชินมิมิโรสาต้องนี่เดสาต้องปอมมาโลภะโทสะโมหะนี่ไม่ผิดอ๋ออสาต้องเนี่ยปะตะปี้รอมายาตาตนาบีดิกามตนาบีดิโยกะบีดิไม่จะอยากอ๋ออสาอต้องโกสิญจินณะลงตวินโบเอตเวจิยะเดกัมมะทันญัญปัญญาจี้เสดกัมมะทันผิดไปเลยชินะเมก็รออะหาริปฏิคูลาติญญาตะบะโลขอบาเลยเนาะนะมัจฉา สะดุดาตุบาวะทันตะบาเดโอเคธรรมมิสิญญาชินเสียมารุธรรมมิสิรุเยขณะโกมาตัจจีเลบาเวชิเดตุมาเลตัจจีเลบาโกมาเลตัจจีเลบาดับพี่รอธรรมารีณัตติมาเลตัจจีเลบาอเปนี้บ่งดาริมาเลตัจจีเลบาอาโลหะตัจจีเลบาอสุจีบาล่ะโลสิญจินปวามะยะเดญัญปัญญาจี้เสดกัมมะทันแม่ผิดไปเลยชิโอเคดาโซยินปี้ตวาบีนอกซ้องเลขุเบจำมาร่อเดนมัคคอนเนชิ ปูโซจิเมเนาะอารูปะอายุปะลีบะโอเคเสียมารุอะลีจินนี่อย่างตุตุปูโซบะเมติอากาตานิสสะยะระณะสังสังสุราลิเทศุลาเมเนาะนิเวญญานิสสะยะระณะสังโตอาเกสิญญายะระณะสังลีนิวาติญญานาติญญายะระณะสังสุสุปาวเนาะปะเนปาเลลีบะ
Okay, the Nia Pinsaso Asiama Biodolo Belo Solo Ya de Lesoi, Patama Ayu Bazan, Dutia Ayu Bazan, Tatia Ayu Bazan, Sarota Ayu Bazan, Sobiro, Eloy Mayene Yarino, Eri Ayu Bazan Yen Nemeyaro, Acusiamane de Mamisero, a tutu puzo like it, Neme Miave Chipareshi. Okay, Mamisinyashi, Siamadi, Eri Gamatanli Zego, Titi Cha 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 Nanali, Timbe Pide Kama, Babo Selepo Chapi Lesoi, Sayai Cha. ตุ้ยเอามาเนาะเสยย์6บาเนมิโกตะพ้องหลอกตุตุปูโซจีอาอองชิยากาเสยย์โดตาเสยย์โมหะเสยย์วิเสยย์ตัตตาเสยย์ปุฏฐิเสยย์เสยย์6บาเนมามะกาวเนเสยย์กะเป็นเนปาเลเลบากาวเนเสยย์กะเป็นเนปาเลเนปาอาลองปองเนาะเสยย์เป็นเนปาเลชิ6บาโอเคบา เสียมารุธรรมมิเสรุมาเสยย์6บาเนี่ยตะบาสีตะบาสีเว้ยชื่อดาล่ะนะบาตรงบาเลยชื่อเลยตะชู่5บาเลยชื่อเลยเนาะธรรมมิเสรุเนี่ยบวรริญญาจีဖြတ်တန်းခဲ့ပြီလေဒါကြောင့်မလို့ညာကြီးဖြတ်တန်းခဲ့စေချိန်တော်တွေမှာလောဘတွေလည်းတအားကြီးခဲ့ဘူးတယ်ဒေါသတွေလည်းတအားကြီးခဲ့ဘူးတယ်မောဟတွေနဲ့လည်းနေခဲ့ဘူးတယ်ကောင်းတဲ့စိတ်စေတနာတွေနဲ့လည်းကောင်းတာတွေအများကြီးလုပ်ခဲ့ဘူးတာမဟုတ်အဲ့ဒီလိုမျို
ဒီဘဝကိုလည်းမကောင်းဘူးတန်ရာလည်းမကောင်းဘူးဒါကြောင့်မလို့မကောင်းတဲ့ဇာတ်တွေကိုတက်နိုင်တယ်လို့ဆိုရင်ဒီဇာတ်တွေကိုလည်းမကောင်းဘူးတန်ရာလည်းမကောင်းဘူးဒါကြောင့်မလို့မကောင်းတဲ့ဇာတ်တွေကိုတက်နိုင်တယ်လို့ဆိုရင်ဒီဇာတ်တွေကိုလည်းမကောင်းဘူးတန်ရာလည်းမကောင်းဘူးဒါကြောင့်မလို့မကောင်းတဲ့ဇာတ်တွေကိုတက်နိုင်တယ်လို့ဆိုရင်ဒီဇာတ်တွေကိုလည်းမကောင်းဘူးတန်ရာလည်းမကောင်းဘူးဒါက
in the mia show out. Kaunis the idea would ten in the mia miala out. Piotown, you are a machine. Dino Piotown would a dinate thing you need it. Abidama did the narrowly, but Tamia did the narrowly, Sura. Imadama, a Joshi body, a top bumpy body. Okay, Mammy Sinyashi, and is the Yanya Pata Bido, Sia Canadi, who at least on Bogo, Abadu Kim Leshi? Yes, Piashi, Chipame, not Mammy Sinya. Okay, yes, Piashi, that be new Damian Panshin, Chitomurab, the dead dredge out. That were a long yet, Sia Canadi, who did they touch up in me, Miroma? Eddie do Eddie Bogo, Eddie Lu, Eddie Nene, Tintore, Diago, Tarek Hobby Lida, Eddie Bogo, Parmi Pay, and Tita Poko down when I give Piacendi, Samaria Gorma, Yaswa Piacendi, the Tenture Kalama, Puyavarishi, Shishiga, a Kuro Piari Tide, Pakutan, Bonago, Katapa, Sashi, Yaswa Piacin, Tonsudi, and Nipalau Dama Puente Lesui, Luta Dan, and Nili down Dama Puente Ratasu. Luta dan at nit don't down them up when get out the suit. Luta dan at nit not down them up when get out the suit chipare. Siamaru Gorma Miaso Piacendi. Luta dan at nit the down them up when they badole. Eddie Chima, Parmi Mapi, the Romapuya, the Ureshe. Luta dan the yard and lee jama capito puyareno. Luta dan the yard and ma capito le puyare. Piro Piace no needy. Luta dan the yard and matea pi on the yotons and machine. Luta dan ye. Mabon bon libo mania yotons and she the day, Dajamulo Siamaru Miaso Piacendi, that door she said Girechima, Brini Ben, San Londo Muyavari, that door don't say Mamma Pia Pied, that door she said Mabrini Ben, San Londo Muvari, Sura Susupa Nigera Benetni Bele, Lisan Mani, Lisan Mawa Bebo, Lisan Mawa Gala Paloma, Dwami Senya. The Danture Kala Malemu, Lisa Mawa, Lisa Manipele Nia Rapido, Siamaru Miaso Piacendi, Shishika Kuro Piari, Miaso, Chusa, Piroma, Edima Bono, Poco Tatavari, Tia Hopio Piata Piro, Chichu Yavari, Tajamolo, Shishia Piacin, Nemetu, the Nego Bono, Naselina, Shidema, Susubao. Nay, Nesse Titigo, Tatuari, Josie Water, Nima Anyama, Sanget Domugea Varishi, Nesselina, Yere, Chene, Lina, Yve, Koro, and go by a chain, don't you avadre. Eddie Lina Yama, Mami Sunyashi, Palatamapa Winsare, a chain, Palatamapa Zanatamapa Winsabo, a chain, Epia Dide. Bino Shay, Samaru Ribono, Saint and Shabiro Macanago, Idia, Bumiata only, a chain, Bia Dide. Piroma, is that domure a chain, Bia Dide. Dajamuru Piamias of Yashindi, Nene Chachine, is that domuare a chain, Emadama, Nebiro, Tanina Salinaima, Tanaine, Minin a Seve, Jane said domuare ship. Janet and I in a minute in the Sea, Palatama Pasantama Pawinsavari, Janet and I in a minute in the Sea Jaro, Canapo Idia Bumiata on Sinjan, Shakto Muyavadreshi,
အဲ့ဒီလိုမျိုးပေါ့နော်အတက်လောက်ပဲနားပြီးတော့မှနေမအားညမအားဆောင်ရတာမဟုတ်၄၅ဝါပဲတည်င်းသုံးခဲ့ရပြီမဲ့အဲကျုပ်ဖို့ရင်ကြံခဲ့တဲ့ပုဂ္ဂိုလ်ဆိုတာတူတရားမှမရှိဘူးတဲ့ဆီယမားတို့ဓမ္မမိတ်ဆွေတို့တွေဒီနေ့ဒီချိန်ထိကျွတ်တမ်းမဝင်မဲ့ကြံခဲ့တယ်ဆိုတာဆီယမားတို့ဓမ္မမိတ်ဆွေတို့အတွက် ဖျားရှင်ချွတ်လို့လည်းမချွတ်သေးတဲ့ပါရမီလည်းမပြည့်သေးတဲ့ပုဂ္ဂိုလ်ရင်းမို့လို့ကြံနေခဲ့ခြင်းဖြစ်ပါတယ်အဲ့တော့ပါရမီပြည့်ပြီးသားပုဂ္ဂိုလ်ရင်းဖျားရှင်ချွတ်လို့ကြွတ်မဲ့ပုဂ္ဂိုလ်ရင်းအားလုံးတဦးတယောက်မှမကြံမဲဆီယမားတို့မြတ်စွာဘုရားရှင်ရဲ့ကြိုးစားမှုကြောင့်အကုန်လုံးကြွတ်တန်းဝင်သွားကြပြီဖြစ်ပါတယ်နော်ဟုတ်ကဲ့ဒါပေမဲ့အားမငယ်ပါနဲ့အခုလိုလေ့လာထားတ
ချေချွတ်တော်မူတဲ့နေရာမှာအင်မတန်မှာတော်ပါတယ်ဆရာမဒီကပြောချင်တာဘာလဲဆိုတော့ရှင်သာရိပုတ္တရာအကြောင်းဖြစ်ပါတယ်ရှင်ရှင်သာရိပုတ္တရာဒီမြတ်စွာဘုရားရှင်ပြီးရင်ပညာရမှာဣတတေရတဲ့ပုဂ္ဂိုလ်ကြီးပါဓမ္မမေးဆရာရှင်ဣတတေရတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာဘယ်လောက်တောင်မှညာကောင်းလဲဆိုရင်လေအဲ့ဒီစัจ ကောင်းပေါ်မြေကြီးပေါ်တွေကြတဲ့ရေစဲရေပေါက်ကဘလောက်ပင်လေသမုဒ္ဒရာနောက်ပြီးတော့ချောင်းနေမြောင်းနေတဲ့ကိုကြတဲ့ရေစဲရေပေါက်ကဘလောက်ပြီးရင်ရှုံမြောင်ကြိုင်ဝန်းတွေကိုကြတဲ့ရေစဲရေပေါက်ကဘလောက်ဆိုပြီးတိတိကျကျကနန်းထိုးတင်ပြလောက်အောင်ပညာဉာဏ်ကောင်းပါတဲ့တို့ပါတော်လေမြတ်စွာဘုရားရှင်ရဲ့တပ်ပြညုတညံတော်ကိုမမိပါဘူးဓမ္မမေစင်များရင်အနေကြတော့ယဟန်တော်လေးတပါး တရားအားထုတ်ဖို့ရန်ရောက်လာတဲ့အခါမှာရှင်သာရိပုတ္တရာကနေပြီးတော့မှာတပည့်ဖြစ်တဲ့ယဟန်တော်လေးကိုကြည့်တော့ရုပ်အစင်းကလည်းအင်မတန်မှတင့်နေတယ်ပျက်စီးဥစ္စာပြည့်စုံကျွယ်ဝတဲ့မျိုးရိုးကနေလဲယဟန်ဝိတ္တာဖြစ်တဲ့အတွက်ဒီယဟန်လေးဟာဘာပဲပြောပြောလောဘတဏ္ဍာကာမတဏ္ဍာတွေဟဲ့လားများနေနိုင်နေဆိုပြီးတော့မှဓမ္မမေးဆွေများရှင်လောဘတီးတဲ့သူတွေနဲ့ တင့်တော်တဲ့ကမ္မထံပေါ့နော်အခုဆရာမတို့တင်ထားတဲ့အတိုင်းလေအဲ့ဒါလောဘဇယျရှိတဲ့သူဆိုလို့ရှိရင်သူ့ကိုယ်တော့အတုပကမ္မထံပေးမှပဲဆိုပြီးအတုပကမ္မထံကိုပေးတဲ့တယ်ဒါမေးစင်များရှင်အဲ့ဒီယဟန်လေးဟာအတုပကမ္မထံကိုပွားများပါတော့လဲတစ်ပတ်လဲမထူတစ်လလဲမထူနှစ်လဲမထူသုံးလဲမထူဒီအတိုင်းပဲရှိနေတဲ့ခါကြတော့နောက်ဆုံးလဲကြတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုယ်တိုင်မြတ်စွာဘုရားရှင်
ပြီးတော့ပြေဆုံးကျွဲွားတဲ့ဘဝကနေပြီးတော့မှဒီလိုမျိုးယဟန်ဝိတ္တဟုတ်တယ်သူ့ဘာတော်လဲသူ့ရဲ့အတိတ်အတိတ်အတိတ်ဘဝတွေကြီးခဲ့တော့ချွေးပရင်းတဲ့သားလောက်ခဲ့ပြီးတော့အစအပလေးတွေကိုသူကဘောနော်မြစ်တက်မဲ့မောတဲ့သဘောရှိတယ်ချွေးပရင်းလောဝတွေဆိုတာအနုယွာအစလေးတွေလောဝတာမဟုတ်ဘူးလားရှင်အဲ့တော့အနုယွာလာလေးတွေကိုလောဝတာဖြစ်တဲ့အတွက်ကြောင့်ဆီယမားတို့မြတ်စွာဘုရားရှင်ကနေပြီ
Piyama pime sorago, evi nuda nyanone at that diramo, but a mauzon emetama la pare shui banli, era shui essentially at banli, era lego, jabamu lego, pensin diavare, ero soso yanlia, boam yazoa, pilo new lady, and new you are la lady in a locate up to the talio, you know, emetama, then make kindle and knit that doavare, and a little demon knit that kindle and need it, a change aroma, eri banlia, the pee new lara.ที่อันนี้มาอยู่ยืนแล้วนะแล้วที่อันนี้มาปนเอาเช่าแล้วนอนแล้วปีต่อลงว่าเพี้ยสีตัวละอันนี้ลุงอยู่กับยาไหลไปเลยยาไหลดอมาโอ้มาเต็มแม่นี่เลยที่ยาฮะมันเยอะเลยอันนี้ซะมันเยอะจริงที่เสียเลยตัวค่ะงาก็ฮัลโหลที่ลุงอยู่แล้วปะปะติ่งติ่งเดลี่มันเยอะเพี้ยสีจริงไหมเนี่ยกูเพี้ยจริงเดลี่มันเพี้ยตัวเพี้ยจริงเดลี่เพี้ยนี่เลยสมัยอะไรอันนั้นด่าสุรามีลาบีดอมาเอริยานี่เดี๋ยวเส้นตัวยงคันนะ ตัวเย็ดเต้นเดี๋ยวอะไรชั่วโมงอะไรสุดเลยยกขนาดบ่มาเตียนเลยบีดอมากำมะเทนชุ่มมาปวามยาไหลด่าเอรีน้ามาดีเมตไทยเนี่ยทว่ามีเสียงยาลิ้มเนี่ยลิ้มพูยาบียังหันดามาทีจีเช็ดตัวบาดอะไรดีทว่ามีเสียงยาพยายามเสียงยาตาบินยูดันยันรอสุดละเอรีลาวที่อสวนตัดที่เทปารีจุดไทยเดี๋ยวปกุรีโก้ปลุมยูเชชัวมาปลุมเดียห์ห้องมาปลุมยูแต่ละ
ပြောဆိုပါမယ်ဘလို့မျိုးနဲ့ကမ္မထမ်းကိုပေးရမယ်ဆိုတာကိုအတက်တည်တော်မူပါတယ်ဒီမှာမိတ်ဆွေများဆရာမပြောချင်တာဒါပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာမတို့ဒီမှာမိတ်ဆွေတို့အနေနဲ့တရားရှင်နဲ့ရှိတော်မမူတော့ဘူးဟောခုလိုအချိန်မှာအဲ့ဒါကိုယ့်ရဲ့ဇယိုက်လက္ခဏာလေးတွေကိုတည်ထားပြီးတော့မှာကိုယ်နဲ့အနည်းနဲ့အနည်းဆက်ဆုံးကမ္မထမ်းတွေကိုပဲပေါ့နော်တတ်နိုင်တဲ့လောက်စူးစမ
ကျွန်တော်ဆက်ကလည်းပြီးခဲ့တဲ့ပတ်တရားတစ်ခါတည်းတွေ့ပြီးသင်ထားပြီးသားဖြစ်ပါတယ်။ဆမျက်နာ63ခုဆက်ငါးကိုကြော်လိုက်ပါမယ်ရှင်။ဆမျက်နာ63မှာဆရာမဒီနေ့စတင်ပို့ချမဲ့သင်ခန်းစာကတော့နမိတ်3ပါးပဲဖြစ်ပါတယ်နော်။โอเคအားလုံးတွေ့ပါပြီလားရှင်။နမိတ်3ပါ။နမိတ်3ပါ။โอเคနမိတ်3ပါးကိုအားလုံးတူတူပူဇော်ကြပါစို့ရှင်။နမိတ်3ပါ။ ဒီစာကိုရေးလို့တယ်ဓမ္မမိတ်ဆွေများပဲဖြစ်စေမိမိလောက်ကအတန်အတွက်တိုင်းနမိတ်လို့ရေးမိလိုက်ရင်လုံးကြီးတင်မပါမှာစို့လို့ဆရာမကတတိပေးတာနော်တကယ်အမှန်ကြရင်လုံးကြီးတင်လေးထည့်ရရမယ်ရှင်ဟဲ့လားအဲ့တော့နိမိတ်ကနမိတ်ဒီပါကိုပြောတာလေရှင်အာယုံကိုပြောတာဖြစ်ပါတယ်โอเคနိမိတ်လို့ခေါ်တဲ့နမိတ်အာယုံနဲ့ပတ်သက်ပြီးတော့ဆက်လက်ဖြတ်ကြပါစို့ရှင်မျက်စိဖြင့်ကြည့်ရှုရွေ့တော်၎င်းစိ
ပါဒီယမဘွားမှာမဟုတ်ဘူးเนาะဓမ္မမင်းစင်များသူကပြောထားနေရှင်အဖန်ဖန်ထက်ထက်အကျဉ်းကျဉ်းအဲ့ဒီအာယုံကိုပါလွတ်မလဲကြီးစုပေးပါမှတ်တိပေးပါပွားများပေးပါတဲ့အဲ့ဒီလိုပွားများတဲ့အာယုံကိုပါလို့ခေါ်ပါတယ်လေနမေယူယူအာယုံနေနဲ့မတူဘူးเนาะဆီယမတင်ထားတဲ့အာယုံ၆ပါးလို့ခေါ်တယ်ယူပါယုံတတ္တာယုံကန္တာယုံရတ္တာယုံ ဆီယမတို့ကနမိတ်ရအောင်ပွားမယ့်အာယုံဒါကြောင့်မို့လို့ယွယွအာယုံကပို့ပြီးတော့အစ်မြင့်တယ်ဆီယမတို့အခုအာယုံနေဆီယမမျက်စိရှိကိုကြည့်လိုက်ရင်အခုဆီယမစာတင်နေတယ်ဆိုတော့ဓမ္မမင်းဆွေတင်နန်းသားတင်နန်းသူများကိုဆီယမတွေ့တယ်လीဒါကယွယွယူပါယုံနေနဲ့ပဲတွေ့တာဟုတ်ပြီနော်ဆီယမတို့နမိတ်အာယုံကြည့်ရအောင်လုပ်မယ်ဆိုရင်ဆီယမတို့ကြည့်ရှုလိုက်တဲ့အာယုံနဲ့ပတ်သက်ပြီးတော့မျက်လုံးနဲ့ကြည့
Yami, Damadani Samaru Dine Pime, Name Difudo Ayosura, Chipola Machaparino, Diti Yabino, Mami Swimya, Yoyo Ayone Matuvu, Soralio, Jopi Jimet Chapari, Okeshin Swimya, Samaru Name Locore, Ayone Pate Piroma, Tongyo Tongsa Shibari, Samma Tabira Laisova, Mami Siroaro, Masusa Ogo Chitano, Tongyo Tongsa Yashima, Tinit Tongso Piro, Tapi Tarino.Day, break a man and mate. Day, break a man and mate. That's a washing. Day, break a man and mate. Day, break a man and mate. Samina goes a coma jilo yavi. Nay, Okahan and mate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 . Though, but deep are gone and mate. Though, but deep are gone and mate. Though, but deep are gone and mate.Om Padri Bhagana Mei. That's why Namai Dong Bha Go, Siamane Tutu Kuso Chicha Bha So Shin. Namai Dong Bha Di Padri Gama Namai Ni Okaha Namai Dong Padri Bhagana Mei. Namai Kuso Bha Me Shin. Di Padri Gama Namai Ni Okaha Namai Dong Padri Bhagana Mei. Yabi no?ဗမေစင်ညာအတူကောက်ချက်ကြီးလေးကိုမိမိတို့မှတ်ဆုဆောင်အုပ်ရဲ့လွတ်တဲ့နေရာလေးမှာရေးပါဆရာမပြောပေးပါမယ်အလွယ်မှတ်ဖို့လေနမိတ်၃ပါးကိုဟုတ်ပြီနော်နမိတ်၃ပါးအလွယ်မှတ်ဖို့အတွက်တိပရိလို့ရေးလိုက်ပါတိရဲ့ဘေးနားမှာပရိတိတိပဲရေးပေါ့နော်ကိုမိတ်ဆောင်တဲ့မှတ်မယ်ဆိုရင်တော့တိတိမှတ်ကိုရဲ့မှတ်ဆုဆောင်တဲ့မှတ်မယ်ဆိုရင်တော့ရတယ်ကြီးကြီးမှတ်လို့ရတယ်တိပရိနောက်ပြီးရင်သူ့ရဲ့အောက်မှာနှိဥက္ခ
Oka soro ekaya uye gang and the lonesy yebe yime no? Ne oka. Okay. Bibi to. Patipa ga. Patipa ga ro pipi song song ye like ba. Ba ye tataling jay long yi de ye ba ga. Patipa ga. Ye oka ne ye ba. Ne mate don't ba ya. Ne mate don't ba ya. Ne mate don't ba ya.Ni mei dong ba ya. Okay, mami sinya shi. Ni mei dong ba go. Ela, do gao jen ni li wo siya ma su diya me no. Na tong bi ba shi. Pari o ga pati ba ga. Ni mei dong ba ya. Opi no. Na wo kao su diya me. Pari o ga pari ba ga. Ni mei dong ba ya. Okay, siya ma ne du du so ji me shi. Pari o ga pati ba ga. Ni mei dong ba ya.Opi, teso me, pari oka, pari baka, namai tomba ya. Mami sinya me yobo wa namatika pari, namatonga pati. Opi no, pari ne pati. Erali me yobo lo le shi. Okay, pienso cha ya ao. Pari oka, pati baka, namai tomba ya. So chi me.Pari oka, pati baka, namai tomba ya. Alo so chi me.Pari oka pati baka namai tomba ya. Tapi alo so ya ao. Pari oka pati baka namai tomba ya. Okay. Mami sen ya. Pari so ra pari gamma. Opi no. Gamma li li lai te bila yome. Oka so ra ga ro. Oka ha. Opi no. Pari gamma namai ni ga ja ro. Oka ha. Oka ha. Opi. Namai tomba ro ke son pa pi doa vi. Pati baka.Pati baka, namai tomba ya. Okay, ero siamaru re, ala namai tomba go atoga ututu soji ya ao. Pari oka pati baka, namai tomba ya. Okay, ero li re go ashi soji me, namatika baale. Pari kama namai, namatne oka ha namai.Number two, a deep baga, the mate susu bam and a bale, tomba, the mate tomba go setai and loose of yava, parika man, the mate, okaha, the mate, a deep baga, the mate, okay, she, the mate tomba uro tiba babi, the mate tomba ready, below shuchiale, below ato yale soda, sago sabido pajava meshi, okay, samyana go zechao, number day, parika man, the mate go.Sabi puzo jija vazo shin, titi cha cha gong ne weyang puzo bino, mami sinya, puzo ya ao. Pari gamma name, seite nai, katai win sado, kamatan ayong takuku, tisha swa, pola ziye, tita ni ziye atwe, sa swa, cha shi swa, su sai shunye ato ayong,Pagadi nye si ti ti yue atata pwa ya yi. Sipu zo me. Pari te win ti, pa win ti, atai awa. Gamma alo. Okay, siyama dvami siro go, hainai da zi jamaare. Eta aro, samnya na goza kungo ta ya ma ba. Pago taam le so yin, gwinza gwinbe gline piya taare usao ta ya ma ba. Pagadi nye si ti ti yue.Tata buaya yi sura li wo, nienta biwa shi, hai lai li pao biwa. Pagadi nye si pien ji yue, tata buaya yi. Ok. Abdi ye, namate go, alwe mame so ye. Siamaru guamya anta ume, kamatanta kuku go. Nye si ne ji bi, taka taka jingpan nyaswa buara di ba name le so ye. Pari gamma name. Opi, alwe ti yang biora no, biro ma shin bi me.Semaru namani okaha namai go sabi puzo java zoshi. Okaha namai seite na tinsha swa pola to seipi manye yu ato napiao mekwe swe tini to ayo pakedi nyesi pi niya takedo nyesi pi yu ato ayo nika swe karyue kaha ya yu jin.Opi no, ero, eri ma siyama mien dao zi jena, hai lai li dao zi jena ro ba le su yi, nyen mye si pi yu ato ayong su ra li wo, mien dao bi ba shi, nyen mye si pi yu ato ayong.
ဒီတိယသွားပြီเนาะဟုတ်ကဲ့နံပါတ်3ကိုဆက်ဖတ်ကြည့်မယ်เนาะပတိပါကနမိတ်ပရိကမ္မနမိတ်ဩကဟနမိတ်ညာနှင့်တန်တန်တူစွာ၎င်းကဲစပေါင်းများစွာជីနူးွယ်ကောင်း၍မန္တာကဲ့သို့ជីလင်တောက်ပြောင်စွာပေါ်လာသောအာယုပတိပါကပုံတူစင်တူဟုတ်ကဲ့ဒီမှာမေးစင်များအဲ့ဒီမှာဆ्याမမြင်းသားစီဂျနာလေးကိုလိုက်တာပေးပါအောင်ရှင် ပန်တာကဲ့သို့ជីလင်တောက်ပြောင်စွာပေါ်လာသောအာယုအဲ့ဒါဒီကိုမြင်တာပေးပါရှင်။ရပြီနော်။โอเคဒါဆိုရင်ဆ्याမတို့နောက်ဆုံးနှမိတ်ကတော့အဲ့ဒါမိမိတို့ ကျင်းမျက်လုံးနဲ့လဲထထပွားထားတယ်စိတ်နဲ့လဲထထပွားထားတာဖြစ်တဲ့အတွက်နောက်ဆုံးရလာတဲ့နမိတ်ကတော့အရင်ကိုပဲကြည်လင်တောက်ပြောင်တော့တန့်ရှင်းစွာပေါ်လာတယ်ဟလာမြင်ကွင်းလေးအာယုံလေးမိမိပွားများတဲ့ကမ္မထန်လေးလို့ဆိုလိုခြင်းပဲဖြစ်ပါတယ်ဒါဆိုရင်ဆ्याမကနေပြီးတော့မှဟလာဒီဟာလေးကိုအသေးစိတ်ပြန်ပြီးတော့ရှင်းပေးမယ်เนาะဒါကြောင့်မို့လို့ဆ्याမျက်နှာကိုယ်ဆက်ခြောက်ကနမတ်တစ်ကိုပ
ကမ္မထံအာယုန်တစ်ခုခုထင်ရှားစွာပေါ်လာစေရန်တည်တက်နေစေရန်အတွက်စစွာကြာရှည်စွာစူးစိုက်ရှုမြင်အပ်သောအာယုန်ပကတိမျက်စိဖြင့်ကြည့်၍အထက်ထပ်ပွားရ၏ရပ္ပရှင်ရပ္ပဒီနာတိပဲနော်ဒါဆိုရင်ဆရာမကနေပြီးတော့မှအလိုမျိုးလဲဆိုတာဆရာမပြောတော့မယ်ဥပမာပုဂ္ဂိုလ်တယောက်ကနေ तू อตุภกรรมฐานကိုปွားခြင်းเนี่ยဆိုပါဆိုอตุภกรรมฐานကိုปွားခြင်းเนี่ยปกติยောက်ดีตกตันကိုตั้วยาเลยตกตันကိုตั้วပြီးတော့มาသူอ่ะซ้อๆเลยก็หนีပြီးတော့มาตุบะยาสาကိုหมาท้ายาเลยแล้วပြီးတော့ဒီအလောင်းဒီอตุภပိုင်ရှင်เนี่ยလည်းနှိမ့်နိုင်ထားရတယ်ပေါ့เนาะယဟန်တန်ကပဲဖြစ်စေလူပုဂ္ဂိုလ်ပဲဖြစ်စေကျွန်တော်อตุภกรรมฐานปွားခြင်းလို့ပါဒါကြောင့်မလို့ဒါလေးကိုနှဲ့ရက်သုံးရက်ထားပြီးတော့มาปွားခွင့်
อ้าวก็ปွားอ่ะหมอบอะตุบะกรรมฐานเนี่ยมาเสี่ยมาตื่นไปท่าเลยดิปฐมาอู้ซ้องปွားย่าดาดิธรรมเมษวยเนี่ยพาลาบีเลยส่วนยิผู้ๆอย่างลาดาญูเมลาดาไอ้ดิอเส้นโหสบีปွားย่าดาเนาะไอ้ดิก็มาผู้ๆอย่างมีတော့ลาพี่တော့นอกตะเส้นญูลาเมลาหละญูกั่วดิอผู่กั่วดิอะหลุญูดิปอนเนาะตะกั่วตะกั่วดิผิดลาดาไอ้ดิอ่ะนี่พี่တော့มาไอ้ญูกั่วผู่กั่วเตียะนี่พี่တော့มา ที่ย้วยพี่တော့ปอกก้วยพี่တော့อาเยดิถั่วลาดาปี่ดิโหลမျိုးถั่วลาดาไอ้หนูเนี่ยอเส้นเส้นตั้วล่ะเนาะเออสรแล้วซ้อๆอตุบะกรรมฐานโหโหซ้อๆပြောได้อเส้นปอนเนาะพู้ล่ะยองล่ะอยู่ล่ะได้อเส้นปอนเนาะเม้ล่ะอกั่วติผิดล่ะไอ้หนูမျိုးอเส้นโหสร้างพี่တော့มาไอ้เฉยจ่าတော့มาตั้วพี่တော့ปွားยาล่ะตั้วพี่တော့ปွားได้สรแล้วตะบะมีสุญญาให้ซ้อๆอผู้ๆยองนี่ได้อตุบะญูๆแม้ๆอตุบะปี่ดิตุยดิจ่านี่ได้อตุบะปอนเน
ကြည့်ရှုပြီးတော့မှအဲ့ဒီမှာသူကနေပြီးတော့မှအဲ့ဒီမှာသူပွားလို့လေအတုပအတုပဆိုလေအတုပအဲဆ्याမတို့ပေါ့နော်နာမည်တက်ပြီးတော့ပွားမယ်ဆိုလို့ရှင်လေအုတ်အုတ်တုမာကအတုပအုတ်တုမာကအတုပအုတ်တုမာကအတုပဟေးအဲ့လိုမျိုးပေါ့ထက်ခါထက်ခါအတုပရဲ့ပုံတန်ကိုကြည့်ပြီးတော့မှမျက်စိနဲ့တောက်လျှောက်ကြည့်ပြီးတော့ပွားတာကိုဘာနာမည်လို့ခေါ်ပါလဲရှင်ပရိကမနာမည် ညစီနဲ့ကြည်ပြီးပွားတဲ့အစဉ်တော့မမေ့စင်ညာဟုတ်ကဲ့ဆ्याမတို့ဥက္ကဟနမိတ်ကိုဆိတ်လက်ပူဇော်ပေးပါရှင်စိတ်ကျေဥက္ကဟနမိတ်စိတ်ထဲ၌ထင်ရှားစွာပေါ်လာတော့စိတ်ဖြင့်မှန်၍ယူအပ်တော့မပြမကွယ်ဆွဲထင်နေတော့အာယုံတကယ်ဒီညစီဖြင့်ညာတကယ်သူညာညစီဖြင့်ယူအပ်တော့အာယုံโอเคရပြီရှင်ဘာမစေတဏနာတဏန်တညာရှင်ဆ्याမတို့တွေဟာဆော့ဆော့ဟာ အတုပကြီးကိုပေါ့နော်ဒီကမ္မထမ်းပိုင်ရှင်ကနေပြီးတော့မှမျက်စိနဲ့ကျင့်ဖက်များစွာကြည့်ထားပြီးကျင့်ဖက်များစွာတောက်လျှောက်ပေါ့နော်သူကကြည့်ထားပြီးဖြစ်တဲ့အတွက်သူ့ရဲ့မျက်လုံးထဲမှာဒါလေးကဆွဲနေပြီ
ဒီအတုပါကြီးကိုသူမျက်စိနဲ့မကြည့်တော့ပါတော့လဲပဲမျက်လုံးပိတ်လိုက်ပြီးဒါကိုအာယုံပြုတ်လိုက်ပြီးဆိုတာနဲ့အပြင်ကပုံနဲ့တစ်ထပ်တည်းမိမိရဲ့စိတ်ထဲမိမိရဲ့ညံထဲမှာပေါ်လာပြီအဲ့ဒါလိုမိမိစိတ်ထဲမိမိညံထဲမှာပေါ်လာတဲ့အဲ့ဒီအတုပါကြီးကိုချိန်ဖန်များစွာထက်ခါထက်ခါထက်ခါညံမျက်စိနဲ့ကြည့်ရင်အဖန်ဖန်ထက်ထက်ပွားနေတဲ့နမိတ်ကိုပါနမိတ်လို့ခေါ်ပါလေဟုတ်က
Parabanamele, Brita Maname. Taka Taka Chitabi Moloa, Aluya Babi, Machido, Leve, Chitaketo, the bones and net the tat, Mini, a single Taka Taka, Parabanamele, Okahaname. Yabi not Mamisimia. Okay, she, not the Santa Javazo, the Mato, the Deepaka, the May, Uzova. ปริกัมมะนะเมองค์หะนะเมญาติตันตันตุสวาละกองเทสะปองญาสวาจีนูเวกองฤมันตาเกตุจีเลนตอกเปียงสวาปอลาโตอายุมะมิเสมยาชินเอริตุจิงพันญาสวาทักขะทักขะจีเยทักขะทักขะปวามญายินเนตุเยกะมะทันตุเยปวามญาอาทมุกะอสิญญ์ลาเดขะจาโรซอซอวะตุสะจีโรงกะลิญูญูเมเมอะตุบาปี้เดต้วยฤจานิเดอะตุบา ပြီးတော့ဘာဖြစ်လဲဖူးဖူးရောင်နေတဲ့အတုပါပြည်တွေတွေးတွေကြနေတဲ့အတုပါသူကအဲ့ဒီအဆင့်ကိုကြည့်ပြီးတော့ပြီးသွားပြီဒါကိုလည်းဆက်ပြီးတော့ပြည်တွေတွေးတွေကြပြီးတော့ရည်ရွယ်ပေါက်ခွဲတာတွေဟိုရှစ်ဆက်ပြီးအဲ့လိုဖြစ်တာမျိုးလုံးလို့မရတော့ဘူးလေအဲ့ဒါသူ့လိုချင်တဲ့ကမ္မထံသူကြည့်ချင်တဲ့အနေထားမျိုးကြည့်ပြီးပြီးဖြစ်တဲ့အတွက်အဲ့ဒီအတုပါလည်းမြုပ်လိုက်ပြီးအပြင်မှာကြည့
ဒီနေ့ဆင်းတဲ့ကြည်ရင်ပွားရင်ပွားရင်နဲ့သူကမထမ်းလဲအစိတ်မြင့်လာတော့ဆော့ဆော့ကညွညွမဲမဲတီတီသွေးတွေဖူးရောင်နေတဲ့အတုပါဒီအဲ့ဒီအတိုင်းမဟုတ်တော့ဘဲနဲ့လုံးဝကိုချောမွေ့နေတဲ့လုံးဝကိုတင့်တယ်နေတဲ့လုံးဝလှပနေတဲ့ဥပမာအမျိုးသမီးဆိုလဲမိန်းကလေးအတွင်ပြောင်းသွားတာအမျိုးသားဆိုလဲယောက်ျားလေးအတွင်ပြောင်းသွားတာအဲ့ဒီလိုမျိုးပြောင်းသွားပြီးတော့မြင်တာကိုဘာလို့ခေါ်လဲ
ောက်ဆုံးအနှစ်ချုပ်သည်ဟောပရိကမ္မနမိတ်နဲ့ဥက္ကဟနမိတ်သည်ငကိုအရှိအတိုင်းကိုရိုးရိုးမျက်စိညံမျက်စိနဲ့မြင်တာပတိပါကနမိတ်လို့ခေါ်တဲ့ပုံမအစစ်မြင့်သွားပြီဆိုရင်တော့ငကိုရှိထားပြီးသားအာယုံတဲ့ပုံမတန့်ရှင်းနေတာပုံမတောက်ပြောင်းနေတာပုံမကြည်လင်နေတာပုံမလှပနေတာအဲ့ဒါကိုဘာနမိတ်လို့ခေါ်လဲအတိပါကနမိတ်ဆရာမအတုပနဲ့ဥပမာပေးတယ်လို့အတုပမဟုတ်ပဲတခြားအရာဝတ္ထုတခြားကတိုင်းပေါ့နော်တခြားတစ်ခုခုကိုပွားလေအဲ့ဒီအတိုင်းနဲ့ဆိုတာမှတ်ထားပေးဖို့ဖြစ်ပါလေရှင်ဒီတိရပါပြီနော်ဒီမမေဆွေများဟုတ်ကဲ့ရပြီဆိုရင်နမိတ်ဘယ်နှပါပြီးသွားပြီလဲရှင်3ပါဒါဆိုရင်ဆရာမတို့ဆက်လက်ပြီးတော့အဲနမိတ်နဲ့ဆရာမတို့အရင်သင်ထားတဲ့ကမ္မထံနေနဲ့တွဲကြမယ်လေဘယ်ကမ္မထံကဘယ်နမိတ်အစင်ရလဲဘယ်ကမ္မထံကဘယ်နမိတ်မရဘူးလဲအဲ့ဒါကိုသိဖို့လိုပါတယ်နော်ဟုတ်ကဲ့ဒါဆိုရင်ဆက်ကြည့်ကြပါစို့ဆာမျက်နှာ69မှာဖြစ်ပါလေရှင်ဆာမျက်နှာ69ခေါင်းစဉ်လေးကိုဖတ်ရအောင်နော်နမိတ်နဲ့ကမ္မထံ40တွဲဆက်ပုံကမ္မထံ40ကိုဆက်ဆုံးကနှိပ်ပြပြီးသွားပြီးနမိတ်ကလည်းအခုတင်ပြီးသွားပြီးဆံမမင်းမဲနမိတ်ဘယ်နှပါလဲ3ပါကမ္မထံကစုစုပေါင်းဘယ်နှပါလဲ40ပါကမ္မထံ40ပေါင်းကိုဆံမကိုဟိုခေါင်းစဉ်ကြီးတွေပဲအလွတ်ဆုံးပြရပါကတိုင်း10ပါအတုပါ10ပါအနုတတိ10ပါအပ္ပမေညာ4ပါအာဟာရေပတိကူလတေညာ10ပါစတုဓာတုဝါဝထံတပါအာရုပအာယုပါ၄ပါဟုတ်ပြီနော်ဘောင်းတမထကမ္မထံ40ပါအဲ့တော့ကိုတိမဆရာမတို့ကလည်းတွဲတာလေးရပို့ပြီးတော့လွှဲတယ်လीဒါကြောင့်ဆရာမပြန်ပြီးတော့ဆိုစီခြင်းဖြစ်ပါတယ်ဒါဆိုရင်ဆရာမကိုနမိတ်3ပါပြန်ဆိုပြပါရှင်ပရိကမ္မနမိတ်ဥက္ကဟနမိတ်ပတိပါကနမိတ်ရပြီနော်အဲ့ဒီနမိတ်တွေမှာဘယ်ကမ္မထံဒီဘယ်နမိတ်ထိရလဲဆိုတာဆက်ပြီးလေ့လာဖို့ရဟုတ်ပြီပြန်ကြည့်မယ်နော်ဆာမျက်နှာ69အောင်းနာလေးမှာဖတ်ရအောင်နမိတ်နဲ့ကမ္မထံ40တွဲဆက်ဖို့နမိတ်နှစ်ပါးသာရတော့ကမ္မထံသို့မဟုတ်ပတိပါကနမိတ်မရတော့ကမ္မထံโอเคဆရာမတင်ထားတဲ့နမိတ်3ပါးတည်းကတဲ့နမိတ်2ပါးပဲရတယ်တဲ့ဒါဖြစ်ရင်ဘယ်နမိတ်မရတာလဲဆိုတော့ပတိပါကနမိတ်လို့ခေါ်တဲ့နောက်ဆုံးနမိတ်ပေါ့အစစ်မြင့်ဆုံးနမိတ်မရတဲ့
กรรมฐานเนี่ยอะคุเสียมะตินเนาะเมกรรมฐานนี้เสร็จเด้กะอะคุตินเมกรรมฐานนี้ดิปฏิภาคะนะเมยไม่อยากรู้สรุปเป็นนะเมยเตยะแล้วเปาะปะบาปริกรรมนะเมยเนี่ยองค์หะนะเมยเอริณะเมยนะမျိုးเด้เวย่านายเนี่ยกรรมฐานนี้โกจี้จะบาสุสามญนาโกเสกคนอย่าเป้ก่อลั่นลีมาဖြစ်ပါတယ်ဆိုကြည့်မယ်နမိတ်နှစ်ပါးပရိကမ္မနမိတ်ဩက္ခဟနမိတ်နှစ်ပါးသာရတော့ကမ္မထန်းကြီးဆိုကြည့်ရအောင် โอดาเตมาตังกาตีลาสากาเทวตาอุปัตตมะมรณะนุตติ10ပါโอเคခဏလေးရှင်ဒီဘာမင်းစင်냐အနုတ္တိ10ပါးတည်းရဘယ်နှစ်ပါးလဲ10ပါအဲ့ဒါလေးကိုဆရာမမှတ်လို့လွယ်အောင်ရင်ပြောပေးတာเนาะဆရာမနဲ့တူတူစာကြက်တယ်လို့လည်းသဘောထားအဲ့တော့ဆရာမတို့သင်ထားတာဒီ อนุตติ10ပါးရှိတယ်10ပါးတည်းကသူက10ပါးပဲရတယ်အဲ့ဒီ10ပါးလည်းမခက်ဘူးဆရာမသင်ထားတဲ့10ပါးတည်းကအစဉ်လိုက်10ပါးကိုရတာရှင့်ဟိုတစ်ပါးရလိုက်ဒီတစ်ပါးမရလိုက်ဟိုတစ်ပါးရလိုက်ဒီတစ်ပါးမရလိုက်မဟုတ်ဘူးအစဉ်လိုက်ရသွားတယ်ဟလာဒီဟိုအစဉ်လိုက်ရသွားတဲ့အနုတ္တိတွေပေါ့နော်ဒါဆိုရင်ဆရာမတို့ကပြည့်ပြည့်စုံစုံပြန်ဆိုကြည့်မယ်လေဆောဆောအတူကောက်လို့ဖြစ်နေတယ်ကဲအနုတ္တ
nautati, tila nautati, saka nautati, devata nautati, maratama nautati, narana nautati, paunshipa. Okay, no? Paunshipa. That's why you're going to say, Mami, I'm a yare napa, bane pale. Kaya gada the diye, anapana the diye. Okay, no, now so on the cook. Number go in, number the seven, mayara. Chane, apoa shipadi, and I'm the main napa yare. Okay, seti me now pare leshi. Apamina, leva. Now the who seti me, ahare, padigula, dinya, deba. Sadu dadu, wawotan, deba. Aropa, obi, ayuba, leva. Bound in a ballet, says shippa. Okay, Mammy Sinyashi, Susu bound in a ballet, says shippa. That's why you see a maru since Auntie Missy and Marty, so so are. The Mataka Matan Lise Bago. Ella Blue Tin Halle, Katai Seva, Atuba Seva, and no the D Seva. So the say don't good in Harley. The say don't good air, a Kumayara di ballet, so ye, Atu Katai Seva, Atuba Seva, ye, Mayavu. No, the bees have are up and a pamiaule, Napamiau, come yarari, Piorano. And no, the bees have are up and a pamiaule, Napamiau, Napamiau. Janari leggi lago, a con yare. And no, the bees have are a shippa yare. Now Janice have alo yare. Janice have alo and parilis or up a minya liva, a hare pedicula dinya de ba. Saduta do wawo tenda ba. Are you ba liva? Saduda do wawo ten deba, ayuba deba, bound sa shippa. Okay, bound in a bale, sa shippa. Okay, now the copian so machine. Samaro, the main napa yado, come a tango so jiba, main the main napa so rapa, the main napa, the maile, Rikava, the maile, Okaha, the main napa da yado, come a tamiago, puso piava. Oda, no teri, yama, no teri, tanga, no teri, tila, no teri, saga, no teri, yoda, no teri, upatama, no teri, merana, no teri. Shippa.
Apamanyaliva, Ahare Padikula, Dinya Dapa, Sadudadu, Wawitan Dapa, Ayuba, Liva, Pau, Sashipa. Okay, the mommy said, Yashin, that's all ye. Samana to do a loose over on it. The main a commatant to a sabon chipare, the main a pada yado, commatan wuzupiava, the main a pama, parika man, the main a okaha, the main. Tone the main a pade ve yado, commatania sopiava. Oh, da, no teddy, demma, no teddy, tanga, no teddy. Ila no tedi, saga no tedi, Devata no tedi, Upatama no tedi, Marana no tedi, Pashipa, Apamina leva, Ahare padikula dinya depa, Saluta duwa watan depa, Ayupa leva, Pashipa. Gabino? That's all in Mammy Sunya. Such a park on Mavi, so rock a metallic area, but a bar janity. She said, a bar janity. How can not? The center bar will go so jiao, bearing chimalation. Katai seva, Atuba seva, Nasera, she dobby, not the barbe general, a in the body beregale, and no the day seva, they got no song the bar. No song the bar, but do they lay she? Kayakada, the diga, the bar. Anapanatika deba, bow, nesent neba. Tapi, Samaruya salgo, sejimeno, Ramisuru Masu salgo, sejiba. Aye talishi. Name don't buy ya, gametan. But tomorrow, name nabaya rabi dabi, a pun, name don't buy ya dabi. Name don't buy ya, gametania, bad and ban the mate, de sojia out. But he can ban the mate, okaha, the mate, but he bagan the mate. Mammy Samyashi, the mate don't know, yazi, 19 zine, can metan if you body it. Susu bump and a biology light on the center bar. Ah, does it rush ye? Susu, I'm a bar in the center bar, or not, Mammy Samya. Gay body less of Jime. Katai seva, Aduba seva, Kayakada the deedepa, Anapana the deedepa, bow, the center bar. So, Samaru Dyson Gidane to do well on Mammy's in Yata. So, in Yaji down, Mamma Jayaro, Yababino. And we met Jemme, Nakalo, Jemme, B, and Lusome, Name Domba, Yakamet, Name Domba, Padika Man, Name, Okaha, Name, Padipa, God, Name. Okay, so Jiva, Katai Seva, Atuba Seva. Payakata the deedepa, Anapanat the deedepa, Pau Nasen Nepa. No, how Jemme, Name Domba Yakamata, Padikama Name, Okaha Name, Padipaga Name, Katai Seva, Atuba Seva, Payakata the deedepa, Anapanat the deedepa, Pau Nasen Nepa. Olemagine, Dima, Piara, Olemagine, Copatago, and Luso Java, Name Domba, Yakamet, Name Domba, Perica Man, Name, Okaha, Name, Pediba, Name, Aduba, Katai Seva, Aduba Seva, Kayakata, the Deedepa, Anapanat, the Deedepa, Pau, Nesenepa. Yavino, Tampi, the main Napale, Yarekamatan, Banepale, Sashipa, the mate Tomalo, Yarekamatan, Banepale, Nesenepa, Nakupano, Kamatan, Banepale, Liseva, Opi, Mamisu Yashin, Titi Yababi, so ye, Alma, Sajime, Doki, Yue, Parikama, the mate, the Mata, Kamatan, Liseva, Yanai, Mamisu Yashin. Ella, get a little pet now. Not to be an adjoin me, not to be an adjime. Samuel, I go say shit for Jiva by Italy. Oh, the man, the maid, the meta, the metan, Lise, ba, ya, ninety. But the baga, the maid, the meta, the metan, the setna, ba, ya, ninety. And I leave Nale Valashi, Mammy Sinya, Nale Valla, Nale, you know. Papillo less or Tilo late, Mammy Sinya. Samaruria. Name the Baba Barile, but he can man the main, Okaha, the main. Any name in the Bayarekamatan, but Nepale, Sashipa.
namai tong ba le ya go parikama namai go okkha namai go pyan pa la ma pa u la pyan pa de pyan pa de na paripaka namai le pa de that pa de that pa de so ro siamma di ga byo chin na parikama namai ne okkha namai di pathama ya tha da ro wa 18 pa naw ta kha phat ya da ga ba na pa le 22 pa da chang parikama namai ne okkha namai di kamathan 40 pa lo ya twa chin phit pa de so so wa paripaka namai No, the simple that the Timagan may Yabu Ajaro come a tanga banabashide, Nasanapa. Opino, Tajamolo Dilo Yetajin Tabarishi. Okay, get us on your patchy may, Pians Patime, Samna goes a coma, Doki, Paritama, the maid, the Matang, the Matan, Lise, Ba, Ya, Nindy, Samna goes a she. Okaha, the maid, the Matang, the Matan, Lise, Ba, Ya, Nindy.Pati Paga Name, the Meta Gamatan, the Sandapa, Ya Nindi. Siamma me, Name the Nabashi le, Domba. Pati Gamma Name, the Meta Gamatan, the Nabaya le, Lizeba, Mamare. Noka Okahana made the Meta Gamatan, the Nabaya Nile, Lizeba, Mamare. She, Mammy Senya, now some kid, a senior zone kid, Pati Paga Name, the Meta Gamatan, the Nabaya Nile, Nasanapa. Yavino.Mammy said, and another Nadunya, Kitakana, Naminilla Nava made, Mammy Sinyale Nava, Popa di Baba, Jita Ba, Yang Yapi Vashi. Ashwin,
Mami Semia, hello, Mingla Vashi. Mingla Vashi, Mama. Okay, Semaru, Tinali Tianesa de Mapi Pari, Alumi, Nia Yubi Java, no? Okay, Vashi. Siamma, Pusele Pucha Magaro, Samina, Puse Shi, Pawana Tomba Pipari, Shi, Samina, Puse Shi, Pawana Tomba. Kinongaro, Bawanari Ato de Solution, Bawana Ato de, Bawana Ato de, the Lubebio Jareno, Kamatan Taine, Bawana Ato de, Kamatan Bonyare, Bawana Bari, Wipatana Bari, the Lumuli, Mumu, Gibuya Boy and Biojari. A poo, Bidamari, Lila, the Kajaro Samaru, basic lady, the Queen Yara Bono. Mammy said, and not the Nandimiashi. Mammy said, Rudy. ဥပမာပေါ့နော်မြတ်စွာဘုရားရှင်ရဲ့မြတ်စွာဘုရားရှင်ကိုကြည်ညိုတဲ့စိတ်နဲ့အနုတ္တိတွေပွားတယ်ပေါ့အနုတ္တိတွေပွားတဲ့အခါမှာလည်းဗုဒ္ဓအနုတ္တိမြတ်စွာရှင်ကိုစားဖို့ပါဖြစ်တဲ့ဥဒိတ္တဇီတိတော်မြတ်ကြီးကိုပဲကြည်ပြီးတော့ပွားမလားပေါ့နော်အဲ့လိုမျိုးကြည်ပြီးတော့ပွားတဲ့အခါမှာဓမ္မမိတ်ဆွေတို့အနေနဲ့ပထမဦးဆုံးမျက်စိထဲမှာကျင့်ကျင့်ဖန်ဖန်ထက်ထက်ခါခါကြည်တယ်
ကောင်းတော့လကောင်းအုတ်တိတ်တာဇေဒီလို့ခေါ်တယ်ရုပ်ပွားစင်တုတော်တော်လကောင်းအဲ့ဒီမှာမိမိရဲ့မျက်စိထဲမှာငကိုအတိုင်းပကတ်ငကိုပကတိအတိုင်းကြီးခဲ့စင်ကအတိုင်းပေါ့နော်ထင်လာမြင်လာတယ်ဆိုလို့ရှိရင်ဥက္ကဟာနမိတ်ပေါ့အဲ့လိုပဲထန်ပမှန်ထက်ထက်ကြီးချူရင်ပွားများရင်အဲ့ဒါကိုစင်ကျင်ရင်ဗုဒ္ဓနုတ်တတိကိုပေါ့နော်ဗုဒ္ဓနုတ်တတိကိုဗုဒ္ဓရဲ့ဂုဏ်တော်တွေကိုစင်က
to Bono, Anna. A young woman didn't get out by Genio Biroma. You came in Buddha, a Saint Hero. A young woman went set Navy Solution and up on the maple nearly, but deep aga, the maple, any lunio bottom of Miss Nyaye, and as soon as Coco go Saint Geno Yabini, Pompania needed a commentary, but the Biroma, who say Tamale Yam and went on Genu Mure, Pitti, Tatapi. And Mimi Pamia needed a commentan Ayungale, Imadama Pansin needed Chile needed Wimpa needed, Taupa needed, so oh, Naha, Simeon and the matey were Yami Bala. My niece in your doing it, you are young in it, Matude, a Simeon, eh? Parika man the may, Okahana may, Patipa can the matey or Tennivala, a Joshi Lajila, Kuto Tulajila, Kuto Rimiajivala, so be the one that went up here, my lord, Mammy Simia. The most so in Samaruri, a Saint Emily, oh. Dilo Bamya in a Sitema Dinu Lida, Dilo Dilo Lid of Chide, Tabi Mep Dilo Chita was Yamaro, Namematabu, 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 Kuya and the Eta, Palu Pons and Yokilare, Palu Simianare Surale, Matibu Chitadini, a Kura Gutin Hari Sarin, a Gutin Hachi Biroma, Saint Damiania Bono, Yella, a Kulo Jati Aradi to Damiania. Let me want my tin happy or my Saint Jen don't that daddy, Saint Damiania. Edica need a sin, Siamarua, Power Namayania, Lucore, a sinian net, a sinigo ya on Josiah Mava, a Pusachi Javazo, Power Namayania, Nipolo Chile, Surali, not Mammy Sunya. Samina goes a ship chipparishi, Samina goes a ship, Awana, Domba. Awana, Domba, only in a chamino. ကိုစီရဖြူရေအပေါ်ပါဝနာ၃ပါးလေးပေါ်အောင်လို့လေအဲဟုတ်တယ်အဲ့လိုအဲ့လိုမျိုးလေးအဲ့လိုမျိုးလေးရပါပြီပါဝနာ၃ပါးဥစ္စာပါမယ်ရှင်လွန်စွာအကျိုးများသဖြင့်မိမိတို့ဤတန်တန်၌အဖန်ဖန်ဖြစ်စေရန်ပွားများအတို့ပါအောင်ပြုလုပ်အပ်တော်တရားဟုတ်ပြီနော်အင်မတန်အကျိုးများတဲ့ဒီမှာမေးစင်များဆ्याम အဲ့တော့အင်မတန်အကျိုးများလွန်လာတာမဟုတ်လို့ကိုယ့်ရဲ့စိတ်တန်တန်မှာကိုယ့်ရဲ့အစ္စတတန်တန်အတွင်းတန်တန်အတွင်းစိတ်ထဲမှာပေါ့နော်အဖန်ဖန်ပွားပေးပါထုံပေးပါတဲ့တိုးဝအောင်ပြုလုပ်ပေးပါတဲ့နော်အဲ့ဒါကိုဘာဝနာလို့ခေါ်ပြီးတော့မှဘာဝနာနဲ့ပတ်သက်ပြီးတော့စုစုပေါင်းဘယ်နှပါးရှိပါလဲ၃ပါး
Okay, Bawana Toma was Yama Time Bivarome, Bamisunia Life Puzo Bivashi, Parigama Bawana, Parigama Bawana, Upasara Bawana, Upasara Bawana, Apana Bawana, Apana Bawana. Okay, this is Yama Jan Time Bime Puzova, Parigama Bawana, Parigama Bawana.Upasara Bawana, Upasara Bawana, Apana Bawana, Apana Bawana. Okay, Samama, I told you, Nilly, she does, she did, this out later, Mammy, Tammy, like, you know, not on my way, be dome. Lolo Zero, Dwayre, Samaruri, Padigama Bawana, ye, not a car, Upasara Bawana, ye, Apana Bawana, ye, Opino, Apana Bawana, Padigama, the main it.Sin about Waja Tajara Pawana, Brigama Pawana, Waja Okahana made Dimajaro, Upasara Pawana, Now the Kuajaro, Wapati Bagana made Dimaro Upana Pawana. Okay, she Pawana Domao, Siamaru, Hala, the cow, Nakala, so maybe a little Romano, Pawana Domao, Puso Javazushi, Brigama Pawana, Upasara Pawana, Upana Pawana, Now the cow.Parigama Bawana, Upasara Bawana, Apana Bawana. Okay, Bawana Domba Lusojia. Parigama Bawana, Upasara Bawana, Apana Bawana. Nanko Lusomeshi. Parigama Bawana, Upasara Bawana, Apana Bawana. Chiso Nirala, Luso Nirala.Yes, you are. Luchi Sunira, no? Hold him. Okay, the one with Sumyashi, get us in Pawana Doma Uti Bawi, Pawana Doma Upachi Jaya, de Parigama Pawana, Sam Mepo Yazia, She Uza, Parigama the Maidi, Okaha the Maiko, Ayon Pule, a tata Pawana at the Pawana. Sama Mintazi Jenny, like Abi Bashi.Highlight in a dale bucanino, Brinka man the maini, Okama, Okahan the mago, Ayon Pule yet. A tata bwamia ado, Bawana. Brinka man the maini, Okahan the may, Hopino, Sasa Samantin Tale and the maid though Maria, but a man the maid the bao, Ayon Pubi Bwarago, Papa Wanale, Brinka ma Bawana. Okay, she, Narcuso Gia.Ne Upasara Bawana, Sam Mepo, and me upon night kiddo, Pumbo than Shinjil, Tau Padi, Padi Paga, the Mago, Ayon Pule, Wamia at the Bawana. Mammy Sumia Minta Pivashi, Padi Paga, the Mago, Ayon Pule, Wamia at the Bawana. Opina, Padi Paga, the Mago, Ayon Pule, Wamia at the Bawana.That's all, yes, Yama Kutin and Namani Upasara Bawana. Namani Upasara Bawana, the Yama Sasa Tin Hara and the Maid Domaria, not so Namated upon the Mele, but Ibaga, the Maid. Erago had an iron pubido, Tata Bwamia, the Upasara Bawana. Opino, that's all, yen, the Maid and the Babo Mavile, Domba. Akusama Tine, Bawana, the Murema, Namate Bawana, the Maid and the Bao, Bwayale, Napa.Namedne Bawana, the Namape and the Babwayale, the Ba, Namedo Maro, Bidwari. Gay, Upana Bawana, Bawanare, and now so assented the Upana Bawana, who's of Bivashi. Gama and Nue, Putuze and Nue go Pia, Mahago and Nue, Ria and Nue do Yawri, Saya Petipaga, the Mate Ayo Night, Sweleswa, the Way Dine do Bawana, San Apo de Yamia, Yashila.Okay, she, the mommy senior, Samma Mindazi Janashi Vari. But the bagan the mate are your night, swim years or the windy needle, Bawana. And I knew Mindame. Now to put Sadaya Magado, Zem, Mepo diamia, Yashila mood, Zem, Mepo diamia, Yashila mood, and I'll pass a bit diamine. Mommy senior, she, two charino, the man Nicale, but the bagan the maybe.The mat don't alley, but he bag on the maple, the mate chin do it. Tabby may lay. The mat don't up and up our na, the mat don't a sim power naddy. Any but he bag on the maple, I am you in it. You are a mahope in it. Oh, the two daughter lady by Yadavines,
ချို့သောသူတွေဒီပါရသွားပြီလေမက်ဖို့ဟုတ်ပြီနော်အဲကြောင့်မလို့ဇန်နေရသွားပြီမက်ဖို့တွေရသွားတဲ့အဆင့်ဆိုတော့အဆင့်မြင့်သွားပြီပေါ့အဆင့်မြင့်သွားတဲ့ဘာဝနာမဟုတ်လို့ပါလို့ခေါ်တာလဲဆိုတော့အပ္ပနာဘာဝနာလို့ခေါ်ခြင်းဖြစ်ပါတယ်အဲဟုတ်ပြီနော်ဒါဆိုရင်ဒီတိနားလဲသွားပြီနားလဲသွားပြီဆိုရင်ဒီဘာမင်းစေတင်းတန်းတင်းတန်းသူများဆရာမတို့ဘာဝနာ၃ပါးကိုပြန်ကြည့်ပါမယ်ဘာဝနာ၃ပါးရဲ့နာမည်တက်တက်ကလေးကိုပဲဆိုပြပါပရိကမ္မဘာဝနာဥပ္ပစာရဘာဝနာအပ္ပနာဘာဝနာဘာမင်းစင်များရှင်အဲ့ဒီဘာဝနာတွေကိုပွားများဖို့တည်းဆရာမတို့ကဒီတိုင်းပွားရတာမဟုတ်ဘဲနဲ့ဆရာမတို့ယခင်ကဟဲ့လားမြင်ဘူးထားတဲ့နမိတ်တွေကိုအာရုံပြုပြီးပွားရမှာပါဒါဆိုရင်ဆရာမနေမေးမယ်ပရိကမ္မဘာဝနာဒီနမိတ်ဘယ်နှပါးကိုအာရုံပြုရမှာလဲနှစ်ပါးဟုတ်ပြီနော်ဥပ္ပစာရဘာဝနာဒီနမိတ်ဘယ်နှပါးလဲတစ်ပါးနောက်ဆုံးအစင်းမြင့်ဆုံးအပ္ပနာဘာဝနာဒီနမိတ်ဘယ်နှပါးလဲတစ်ပါးဟုတ်ကဲ့အဲ့ဒါလေးကိုလည်းအကျဉ်းမြင့်သိသွားပြီဆိုရင်ဆက်မှပြန်ပြီးမယ်ပရိကမ္မဘာဝနာဒီနမိတ်၃ပါးထဲကနှစ်ပါးကိုပွားတယ်ဆိုရင်ဘာနမိတ်နဲ့ဘာနမိတ်လဲပရိကမ္မနမိတ်နဲ့ဩကဟာနမိတ်အဲ့ဒီနမိတ်ကိုအာယုံပြုပြီးတော့ထပ်ထပ်ပွားတာဘာဘာဝနာလဲပရိကမ္မဘာဝနာဟုတ်ကဲ့ဆက်မှထပ်ပြီးမယ်နမိတ်နှင့်ဥပ္ပစာရဘာဝနာဥပ္ပစာရဘာဝနာသည်နမိတ်၃ပါးထဲကဘယ်နမိတ်လဲတတိပါကနမိတ်အစစ်မြင့်ဆုံးနမိတ်ပေါ့နော်ရှေ့ကသင်ခဲ့တဲ့နမိတ်၃ပါးထဲကနောက်ဆုံးနမိတ်အဲ့ဒီနမိတ်ကိုအာယုံပြုပြီးထပ်ထပ်ပွားတာကိုဘာဘာဝနာလဲဥပ္ပစာရဘာဝနာဟုတ်ကဲ့နမိတ်၃ဘာဘာဝနာလဲအပ္ပနာဘာဝနာအပ္ပနာဘာဝနာသည်နမိတ်၃ပါးထဲကဘယ်နမိတ်ကိုပဲအာယုံပြုရမှာလဲတတိပါကနမိတ်ဟုတ်ကဲ့ပတိပါကနမိတ်ကိုအာယုံပြုတာမှန်ပေမဲ့အပ္ပနာဘာဝနာအစစ်ရောက်ပြီဆိုရင်ထူးခြားတာကဘာပါလဲဇန်နေရသွားပြီမက်တေဖို့တွေရသွားပြီဟုတ်ပြီနော်ဒါကြောင့်မို့လို့သက်ဆိုင်ရဇန်နေသက်ဆိုင်ရမက်ဖို့တွေရသွားတာဘာဘာဝနာလဲအပ္ပနာဘာဝနာဟုတ်ကဲ့ဒီထိလိုက်နိုင်ပြီဆိုရင်ဆရာမတို့အစနံပါတ်1ကနေပြန်ကြည့်ပါမယ်ဆိုပါရှင်နံပါတ်1ပရိကမ္မဘာဝနာဇံမက်ဖို့ရစေရန်ရှေးဦးစွာပရိကမ္မနမိတ်နဲ့ဩကဟနမိတ်ကိုအာယုံပြုလျက်အထက်ထက်ပွားများအပ်သောဘာဝနာနှင့်ဒီဥပ္ပစာရဘာဝနာဇံမက်ဖို့အနည်းအပါး၌ဖြစ်သောပုံမူသက်ရှင်ခြင်းနှင့်တောက်ပသည်တိပါကနမိတ်ကိုတိပါကနမိတ်ကိုအာရုံပြုရပါမယ်အတောဘာဝနာအပ္ပနာဘာဝနာအပ္ပနာဘာဝနာဒီကုသိုလ်အမယ်ကိုဖြတ်မြတ်ကိုအမယ်အရိယအမယ်တို့ရောက်၍ဆာယပတိပါကနမိတ်အာယုံ၌ဆွေးမြေစွာတုန်ကြီးနေသောဘာဝနာဇံမက်ဖို့တရားများရရှိလာမှုโอเคရှင်ဒီမမေးစင်များဒါဆိုရင်ဘာဝနာ3မျိုးကဟဲ့လားဘလို့အဆင့်နေအဆင့်နေဆိုတာကိုဆရာမပြောပြီးသွားပါပြီပြောပြီးသွားပြီဆိုတော့ဒီမမေးဆွေတို့အတွက်သိစေဖို့နံပါတ်3လေးကိုပြန်ဖတ်မယ်เนาะနံပါတ်3အပ္ပနာဘာဝနာကာမအနွယ်ပုထုဇဉ်အနွယ်ကိုဖြတ်ရပြီရှင်ခဏရပ်မယ်ကာမအနွယ်ပုထုဇဉ်အနွယ်ကိုဖြတ်တယ်เนาะဒီမမေးစင်များကာမအနွယ်ဆိုတာကာမဘုံသားဆရာမတို့တွေပေါ့เนาะလူတွေနဲ့တည်းအဲ့ဒါကာမဘုံသားကာမအနှွေးလို့ခေါ်တယ်ရပြီနော်အဲ့ဒါကာမအနှွေးနောက်တစ်ခုကပါတယ်လေဥထုဇဉ်အနှွေးဥထုဇဉ်အနှွေးဆိုတော့ဒီမမေးဆွေများရဲ့တမက်တဖုံးမှမရသေးတဲ့သူတမက်တဖုံးမှမရသေးတဲ့သူတွေဒီလူနေပဲလူပဲဖြစ်ပါစေလူထဲမှာစัจဇဝရိမင်းကြီးပဲဖြစ်ပါစေနှစ်ထဲမှာလည်းနမင်းကြီး6ပါးပဲဖြစ်ပါစေမြမာထဲမှာလည်းမြမာမင်းကြီးတွေအသီးသီးဖြစ်နေပါစေတမက်တဖုံးမှမရသေးသမျှသူတွေအားလုံးပါလို့ခေါ်လဲဥထုဇဉ်ရပြီเนาะဒါတွေကိုသိသွားပြီဟုတ်ကဲ့အခုအပ္ပနာဘာဝနာအဆင့်ကိုရောက်ပြီဆိုရင်တဲ့ကာမအနှွယ်ပုထုဇဉ်အနှွယ်ကိုဖြတ်တဲ့ကဲဒီအထိဆက်မရှင်းပြီးသားပြီနောက်ထပ်နောက်ကဆက်ဖတ်ပါမဟာကုတ်အနှွယ်အရိယာအနှွယ်တို့ရောက်၍ခဏရက်ဩနောက်တစ်ခုကပါလဲဆိုရင်မဟာကုတ်အနှွယ်အရိယာအနှွယ်တို့ရောက်၍တဲ့အဲ့တော့တပါးမင်းဆွေတို့မတွဲတတ်မှာဆိုလို့လေအခုတပါးမင်းဆွေတို့ရဲ့မှတ်စုစာအုပ်မှာပဲဖြစ်စေပြီးသက်ရေးတဲ့ဘလောက်စာအုပ်မှာပဲဖြစ်စေရေးလိုက်ပါရှင်ဆရာမပြောတာရေးလိုက်ပါတိတိလေးတွေရေးနော်ဆရာမတိုင်ပြီးတော့မယ်ရေးပါရှင်ကာမအနှွယ်ကိုဖြတ်ကာမအနှွယ်ကိုဖြတ်မဟာကုတ်အနှွယ်ကိုရောက်ဒီထဲကစလုံးပေါင်းကိုကြည့်ရေးပါစာအုပ်ထဲကစလုံးပေါင်းကိုကြည့်ရေးလို့ရတယ်ကာမအနှွယ်ကိုဖြတ်မဟာကုတ်အနှွယ်ကိုရောက်
ရေးပြီးပြီဆိုရင်ကာမနွယ်ရဲ့အောက်ကလေးကိုညှားထိုးလိုက်လူနဲ့လို့ညှားထိုးလိုက်နော်လူနောက်ပြီးတော့မဟကုတ်အနွယ်ရဲ့အောက်ကလေးကိုညှားထိုးလိုက်ညှားထိုးလိုက်ညှားထိုးလိုက်ပြီးတော့ပြမာလို့ရေးလိုက်ပြမာနောက်ပြီးတော့ဘေးနားမှာခွင်းဆောင်ခွင်းဖိတ်လေးနဲ့ဇန်လို့ရေးလိုက်နော်ဇန်လို့ရေးလိုက်ဒါဆိုရသွားပြီနောက်တစ်ခုနောက်တစ်ခုရေးမယ်နှစ်ချောင်းလောက်ချပြီးအောက်ကနေရေးမယ်နော်ဘုထုစင်အနွယ်ကိုဖြတ်အရိယာအနွယ်ကိုရောက်ရေးလိုက်ပါဘုထုစင်အနွယ်ကိုဖြတ်အရိယာအနွယ်ကိုရောက်ရေးပြီးရင်ဘုထုစင်ရဲ့အောက်တက်တဲ့ကိုမြှားထိုးလိုက်ပါအဲ့ဒါကတော့ဘာလဲဆိုမက်ဖို့မရသေးသူလို့ရေးပါမက်ဖို့မရသေးသူဘုထုစင်ဆိုတာမက်ဖို့မရသေးသူโอเคအရိယာအနွယ်ရဲ့အောက်မှာမြှားထိုးလိုက်ပါမက်ဖို့ရသူမက်ဖို့ရသူအဲ့ဆိုရင်ဒီမိတ်ဆွေတို့သဘောပေါက်သားပါပြီ။ဟုတ်ကဲ့။ဆ iam တိုင်ပြီးတဲ့ဟာလေးကိုဆိုပြပါ။ကာမအနွယ်ကိုဖြတ်မဟကုတ်အနွယ်ကိုရောက်။ဟုတ်ပြီနော်။နောက်တစ်ခုကပါလဲပုထုစင်အနွယ်ကိုဖြတ်အရိယာအနွယ်ကိုရောက်။ဟုတ်ပြီဆ iam မေးမယ်။ကာမအနွယ်ဆိုတာကဘာကိုပြောတာလဲ။လူနဲ့ဆ iam တို့လူဘဝနတ်ဘဝတွေဒီဘာအနွယ်လဲ။ကာမအနွယ်ဟောမဟကုတ်အနွယ်ဆိုတာဘာပြောတာလဲဂျင်မာဇန်ဟုတ်ပြီနော်ဂျင်မာဘဝနောက်ဇန်ရတဲ့ဘဝကိုရောက်သွားတာအဲ့ဒါကဘာလဲမဟကုတ်အနွယ်ဘာမင်းဆွေများရှင်ဆ iam တို့ဓမ္မမိတ်ဆွေတို့တွေလူဘဝနတ်ဘဝမှာပဲအဲ့ဒါကျင့်လိုက်တာကျင့်ကြံအထုတ်လိုက်တော့ဇန်နေရသွားပြီဇန်ရသွားပြီဆိုအဲ့ဒီပုံကိုတေချာပေါက်ဘာဖြစ်တော့မှာလဲဂျင်မာပဲဖြစ်တော့မှာလူပုံမှာလည်းပြန်မဖြစ်တော့ဘူးနတ်ပုံမှာလည်းပြန်မဖြစ်တော့ဘူးဒါကြောင့်မို့လို့ကာမအနွယ်ကိုဖြတ်မဟကုတ်အနွယ်ကိုရောက်နောက်တစ်ခုကပါလဲရှင်ဘုထုစင်အနွယ်ကိုဖြတ်အရိယာအနွယ်ကိုရောက်ဘုထုစင်ဆိုတာဘာပြောတာလဲရှင်မက်ဖို့မရသေးတဲ့သူကိုဘုထုစင်အရိယာဆိုတာဘာပြောတာလဲရှင်မက်ဖို့ရတဲ့သူကိုဟုတ်လားအရိယာလို့ခေါ်တာရပြီနော်ဟုတ်ကဲ့ဗမင်းစင်များရှင်ဆက်စောကပြောတယ်ပရိကမ္မဘာဝနာကိုထက်ထက်ပွားတယ်အဲ့ကနေတဆင့်တက်ပြီးတော့မှဥပ္ပစာရဘာဝနာကိုထက်ထက်ပွားတယ်အဲ့လိုပွားရင်းပွားရင်းနဲ့ပဲဓမ္မမိတ်ဆွေတို့တွေနောက်ဆုံးဘာဝနာကိုရသွားတာလေအပ္ပနာဘာဝနာလို့ခေါ်တယ်တချို့သောသူတွေဒီဇန်ရသွားတယ်နော်တချို့သောသူတွေကတော့အရိယမတ်ဖို့တွေရသွားတယ်နော်ဒါကိုပြောတာပါအဲ့ဒီလိုမျိုးပြောင်းတာငကိုမူလရှိပြီးသားအຫນွယ်အဟောင်းတွေမဟုတ်တော့ဘူးအဲ့ဒါတွေဖြတ်ပလတ်ပြီးရပ်ပလတ်ပြီးကောင်းတဲ့အຫນွယ်အစ်စ်တိုးတက်တဲ့အຫນွယ်အစ်စ်တွေရသွားပြီဟုတ်ပြီနော်အဲ့ဒါကိုဆိုလိုခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်အပ္ပနာဘာဝနာဆင့်ပြီးဇန်ရတဲ့ပုံကိုဖြစ်သွားပါပြီအရိယမတ်ဖို့ရတဲ့ပုံကိုဖြစ်သွားပါပြီဆင်မရင်ဆင်မပြောတော့တမထောက်ကမ္မထမ်းတင်တာဆိုတမထောက်ကမ္မထမ်းတင်ရင်ဇန်နေရတယ်ဗြဟ္မဘုံရောက်တယ်ပဲလို့ပြောတာအခုဆင်မဒီမှာရေးထားတာကလေမက်ဖို့တွေပါပါနေပါလားလို့မေးစရာရှိတယ်ဒါမှမင်းစင်များရှင်ဒီလိုပါတချို့သောသူတွေဒီသက်ဆန်ရာဒီကမ္မထမ်းကနေလေအမထကမ္မထမ်းကနေဘယ်ကိုကူးလိုက်တာလဲဆိုတော့ဝိပဿနာကမ္မထမ်းကိုကူးလိုက်တာပါကူးကတာလေအရင်လွယ်သွားတယ်မိမိကတမထကမ္မထမ်းထိတာမှပိုင်ပိုင်နိုင်နိုင်ကြင့်ကြံအားထုတ်လာတဲ့အခါမှာတမာတိတွေကလည်းအရင်ကြီးစိတ်တွေကလည်းအရင်ကြီးအဲ့ဒီကနေတဆင့်မောက်ပေါ့နော်ဝိပဿနာဘက်ကိုကူးပြောင်းပြီးတော့ပွားရင်းနဲ့အခုလိုမျိုးမက်ဖို့တရားတွေရရှိတာကိုဆိုလိုခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့တမထကမ္မထမ်းတသက်ကြီးပဲပွားရင်တော့တေချာပေါက်ဇန်တသက်ပဲရမှာပါအဲ့ဒီကနေတဆင့်ဘဲကိုကူးလိုက်တာလေဝိပဿနာဘက်ကိုကူးပြောင်းပြီးတော့ဆက်လက်ပွားလိုက်ရင်းနဲ့အခုလိုမျိုးအရိယမတ်ဖို့ရရတာလို့ဆ iam ကဆိုလိုချင်ပါတယ်ဒီတိရပါပြီเนาะဒီပါမိတ်ဆွေများဟုတ်ကဲ့ရှင်ဆ iam နဲ့အတူတူဘာဝနာ၃ပါးကိုတစ်ခေါက်ပြန်ဆိုကြည့်ရအောင်ဘာဝနာ၃ပါးဆိုဒီပါပရိကမ္မဘာဝနာဥပ္ပစာရဘာဝနာအပ္ပနာဘာဝနာဘာဝနာ၃ပါးဒီဆမေးဝဲမှာလည်းအမေးများတာမဟုတ်လို့ဘာဝနာ၃ပါးရဲ့အဓိပ္ပာယ်လေးတွေကိုတစ်ခေါက်ပြန်ပူဇော်ပါမယ်ပရိကမ္မဘာဝနာဇံမက်ဖို့ရစေရန်ရှေးဥစွာပရိကမ္မနမိတ်နှင့်ဩကဟနမိတ်ကိုအာယုံပြုရဲ့အ
ထက်ထက်ပွားများအပ်သောဘာဝနာဆေမသင်တဲ့ပရိက္ခမဘာဝနာဒီနမိတ်သုံးပါးရဲ့ဘာနမိတ်နဲ့ဘာနမိတ်ကိုပွားရမှာလဲပရိက္ခမနမိတ်နဲ့ဥက္ကဟာနမိတ်โอเคရပါပြီရှင်နမိတ်ကိုပူဇော်ပါဥပ္ပစာရဘာဝနာဆေမဖို့အနိအပါနိုင်ဖြစ်သောပုံမတန်ရှင်းကြည်လင်တောက်ပါသည်ပရိပါကနမိတ်ကိုအာယုံပြုလျက်ပွားများအပ်သောဘာဝနာ ဆရာမမေးမယ်ဥပ္ပစာရဘာဝနာဒီနမိတ်သုံးပါးတွေကဘာနမိတ်လဲပတိပါကနမိတ်နောက်ဆုံးနံပါတ်3အစင့်မြင့်ဆုံးပတိပါကနမိတ်ကိုအာယုံပြုပြီးထပ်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 ပါလို့ရတာလေပွားများရတာဟုတ်ကဲ့ရှင်နောက်ဆုံးနံပါတ်3အပ္ပနာဘာဝနာကိုပူဇော်ပါအပ္ပနာဘာဝနာကာမအနှွယ်ဘုသူစေအနှွယ်ကိုဖြတ် မဟေကုအနှွယ်အရိယအနှွယ်တို့ရောက်၍ဆာယာပတိပါကနမိတ်အာယုံ၌ဆွေမြေစွာတက်ဝင်တည်နေသောဘာဝနာဇံမက်ဖို့တရားများရရှိလာမှုဗမင်းစင်များအပ္ပနာဘာဝနာသည်နမိတ်သုံးပါးရဲ့ဘယ်နမိတ်ကိုပဲအာယုံပြုရတာလဲရှင်ပတိပါကနမိတ်ဟုတ်ကဲ့ဗမင်းစင်များရှင်ထူးခြားတာကဘာတွေရသွားပြီလဲဇံမက်ဖို့တွေရပါပြီ နံပါတ်3အဆင့်ဘာဝနာမှာဇံမက်ဖို့ရပြီ။ဗမင်းစင်များဇံမက်ဖို့ရဖို့အတွက်သူဖြတ်ရတဲ့အနွယ်နဲ့သူရောက်ရှိတဲ့အနွယ်တွေရှိပါတယ်။ဒါဆိုရင်ဆရာမမေးမယ်ကာမအနွယ်ကိုဖြတ်ရင်ဘာအနွယ်ကိုရောက်တာလဲ။မဟေကုအနွယ်ကိုရတာ။ဟုတ်တယ်နော်။အဲ့တော့လူပုံနဲ့ပုံကနေဗြဟ္မာပုံထိရောက်သွားတာ။ရိုးရိုးကာမကုတုကနေပြီးတော့မှဟာလားဇံကုတုတွေရသွားတာ။ဒါကိုပြောတာ။ ကဲနောက်တစ်ခါဆရာမမေးမယ်ပုထုဇဉ်အနွယ်ကိုဖြတ်ရင်ဘာအနွယ်ကိုရောက်တာလဲအရိယာဖြစ်ကိုပြောင်းသွားတာအပင်လေးပါးကနေအပြီးလွတ်သွားပြီရှင့်အောက်ဆုံးအထစ်ဟလာပထမဦးဆုံးရတဲ့သောတပန်အစင်နာမအလွန်ဆုံးနေရင်ခုနှစ်ဘဝဟုတ်ပြီနော်ခုနှစ်ဘဝပဲကျင်လေရတော့မယ်အဲ့တော့တချို့ကပြောကြတယ်ဆရာမကြီးကျွန်တော်တို့ကလေဘုံဘဝတွေမှာအများကြီးနေကျင်သေးတယ်နှစ်ပြည်တွေမှာလည်းတစ်ခါတစ်ခါဖြစ်
piro tatan shi bale shi. Ati lao ti ala bawa di chaji niya bale. Tao pio piara ba. Ok. Asoi siamaro re dini tembi dara di pawana domati tembi dabi no. Achei lea le kunana yine ngasa kuna minisuro dini ro dalao neve nigoncho song tapame. Siamaro re nauta pajama sele piro pawana ne kamatan lizego sepi tue pibame shi. Tumami zero mimi bada mimi le sao kledio chitaba patava duevare makepu no duere no. Siamaro yin duege dlobe namene ala. Diwari, come attend it, the Lube, Pawanana, come attend it, Mimi Bada, Dreji Tava, Sao Jovici Tanema, Siamaga Taito Mari. Okay, Dinido Tala Pawashi, Piashako, here, Dampi Wijavazono. Ota Guno and Nando, Tema Guno and Nando, Tanga Guno and Nando, Mata Bidu Guno and Nando. Asriya guno anando hu nanda go in jesu shin lo ko vinde vanami yoti myan no le song mo ywe shin ko kado ba yi shin tiya yanne yakhu apidama detana do ho na yu tin cha ya do kulo ka mu ro yi apho ba ga do ko le ka ဒီနေ့တင်နန်းနေတရားဓမ္မဉာဏ်အယူတင်ချနေစဉ်တွင်တင်နန်းသူတင်နန်းသားများစောင့်တည်ထားသောသီလကုသိုလ်တရားဓမ္မဉာဏ်အယူတင်ချလေ့လာရသောဓမ္မတဝနာဘာဝနာကုသိုလ်အခုကဲ့သို့တရားဓမ္မဉာဏ်အယူတင်ချလေ့လာနိုင်ရန်အတွက်ဝမ်ဝန်းကူညီဆောင်ရွက်ပေးသောကုသိုလ်ရှင်တို့၏ဝေယဝဆသီလကုသိုလ်တင်နန်းနိပြတင်နန်းနိပြ တင်မှုဆရာမကြီးဣတရာဓမ္မတို့ကိုမေတ္တာစေတနာဖြင့်ဝေချတင်ချပေးရပါသောဓမ္မဒေသနာဘာဝနာကောင်းမှုကုသိုလ်အဆုစုတို့ကိုအားလုံးကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအားလုံးကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတု
along jang jang the mia, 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 you don't move jang bako lo, da, do, da, do, da, do. ยะนี้ยะคู่จ้ายောက်လာတော့ဓမ္မမင်းစင်များအားလုံးကိုစိတ်နှပြချမ်းမှချမ်းသာ၍ကောင်းကျိုးပေးမယ်လို့ရဆန္ဒများအားလုံးပြေဝပါပြီ။ယနေ့နောက်ရတော့ပြီးဓမ္မမြတ်ဒေသနာတော်နေ့ယနေ့ယခုပွားတွင်ကျိုးစားပြုလို့အထုရတော့ဒါနတိလသမထဝိပဿနာကောင်းမှုကုသိုလ်အစွတ်စွတ်သည့်ဓမ္မမင်းစွေတင်နန်းသားတင်နန်းသူများအတွက်မက်ဖို့နိဗ္ဗာန်ရောက်ကြောင်း ပါရမီထောက်ပံ့ကုသိုလ်တူများဖြစ်ကြပါစေရှင်။ဆရာမင်းရဲ့ပါရမီထောက်ပံ့ကုသိုလ်တွေပါရမီထောက်ပံ့ကုသိုလ်တွေပါရမီ။ဗမေစီစေနနာတင်နန်းတူများပြီးတော့ဆုနေပြေဆုံးပြစေနော်။ကျေးဇူးများကြီးတင်ပါတယ်ရှင်။โอเคဆရာမတို့တွေတောက်ကြဆနေတနင်္ဂနွေ3ရက်ပထမမြတ်ဒေသနာတော်တင်နန်းဖြစ်ပါတယ်။ပထမမြတ်ဒေသနာတော်တင်နန်းမှာပြန်လည်ဆုံတွေ့ပါမယ်။အားလုံးကျေးဇူးတင်ပါတယ်တတ္တာ เจซุติมาเลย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 เจซุติมาเ
ตัวเท่าเต็มชิดเลยเนาะเต็มชิดไปเลยใช่ไหมครับโอเควันต่อไปเดี๋ยวมาเดี๋ยวมาเนี่ยเราเลยมาไปยินเอามาเลยล่ะโอเคโอเคไปอยู่มาเลยล่ะเอ้าแต่ไม่ใช่อะไรหรือเปล่าโอเคโอเคทำไปอยู่โอเคโอเคทำไปอยู่ โอเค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 
Okay.